စင်ခ <mile> ါစင်တဲ့ခါပါပေါ့နော်ဒီတော့ဘုရားခင်ရဖို့ရရရှာညီတော်ဝမ်းရှိတယ်အဲ့ဒီအရာကတော့ကျွန်မလည်းဘုရားခင်ပြောတယ်မနေ့တော့ဆူတောင်းတဲ့ချိန်မှာတော့စပါးဆူတောင်းခံတယ်ဘုရားခင်ကညီမတို့ကိုခုလပိုင်းနေပေါ့နော်ပေါ်ပြနေတဲ့အရာတွေနည်းနည်းထူချတယ်လို့နည်းနည်းထူချတယ်လူတိုင်းရဲ့လွယ်ကူစွာနဲ့မျိုးချလို့စားလို့လွယ်တဲ့နှုတ်ပတရားတော်လိုမျိုးမဟုတ်ဘူး nen ne le phaya the jamar ko thu cha de sa le thait thait pe de ba chaw le so jamar ko po pi lo chi yin se chin de twa chaung phit de amen jamar ko klei de ma chi me so lo shin le mwe ga sa klei de ya ba le no be taw da mi kin no do lo gaung no mhon ko phyo ta yoe do lo gaung no ne a the shin de nen ne le ji la de kha ma thu lo baby food so de chi nyet tha de no ပေါတောလေးနဲ့လာကောင်းလာမယ်ဒါမို့အမေကချက်ပေးမယ်ဆံနော်ထမင်းအသားဟင်းတွေရတယ်နော်ညက်ညောင်းနော်ချက်ပြီးတော့ပျော့အောင်ချက်ပေးအဲ့တော့ထပ်ပြီးခြေပေးသေးတယ်အမေကနော်ပျော့အောင်ကြိုထားတဲ့အစာကိုထပ်ပြီးခြေရတယ်ဇွန်းနဲ့ခြေတယ်ခြေတယ်နော်ခြေပြီးတော့အဲ့ဒါကိုခွင့်ပြီးကျွေးရတယ်အဲ့ဒီကဏ္ဍကလည်းတစ်စက်နဲ့နဲ့ထပ်ပြီးကြီးလာတဲ့ခါမှာနော်ဆန်ပြုတ်နော်အရင်ခြေရဆရာမလို့တော့ဆန်ပြုတ်အဲ့လိုမသိလို့စားတယ် โจงเอไอလိုမျိုးตัวอสาเรไอ้ก่านี่ตสินเคลียร์จี้ลาเรคามะทมินซาบีซาบีทมินซาเมเนาะทมินน่ะอาลูโลမျိုးเปาะเปาะเลีริน่ะเนาะงาโลမျိုးเลยล่ะทมินโอซาบีไอ้ก่านี่ตปีบิจี้ลาเรคามะดูบะเลอโยริบายไกดล่ะบีเนาะอโยริบายไกดล่ะบีสรตู้เยซาเรอสากะมะดูตู้เยซาหน้องกะเลมะดูบอัตแออยวยไลบะเนาะอสากะเปียงเล่นนี่ตโลซาหน้องกะเลเปียงเล่นนี่ดาผิด ဝိညာဉ်ရရမှာလေကျမတို့ထိုကြဲလို့ဖြစ်တင်တယ်။ဘူးပြောင်းလဲလာကစားဘေဘီတို့ကစားတော့ဝိညာဉ်အဆောက်ဒီနေ့ကျမတို့အဲ့ဒါပဲကြိုက်တယ်။တခြားအကျွေးမကြိုက်ဘူး။စိုးလုံးရှိရင်ကျမတို့ကနည်းနည်းလေးတော့ကြက်မရေးအတွက်ကြံပြီးစစ်ဆေးဖို့လိုကောင်းလို့မယ်။ဒီမှာထိုင်နေတယ်လူတွေနော်။မနက် breakfast မှာစားလဲအိုးနွားနို့တစ်ခွက်တောက်တယ်။နေ့လယ်စာမှာစားလဲနွားလို့သုံးခွက်တောက်တယ်။ညနေစာမှာစားလဲနွားနို့လေးခွက်တောက်တယ်။ အဲ့အဲ့ဒါလည်းပဲတက်ရှိမယ်ဆိုရင်အစာအိမ်လမ်းကြောင်းမကျမ်းမရွေ့တော့လေကောင်နော်တစ်ခুঁခုနော်အစီမပြေတာဖြစ်ကောင်းဖြစ်မယ်အအတက်ဟိုဘယ်လိုရှူတဲ့အတက်ရှူတာတဲ့ဒီမှာအစာမျိုးချတဲ့နေရာနော်မကျမ်းမရွေ့တော့လေကောင်တစ်ခုဖြစ်ကောင်းဖြစ်မယ်ဘာကြောင့်လဲဆိုတော့အက်က်ရွယ်ကြီးလာတဲ့နေရာတွင်စားရတဲ့အစာဆိုတာရှိတယ်ထုံနည်းသူဆိုပါဘီ EMF ကိုလည်းဖျားတဲ့ကင်ပို့ပြီးချင်းနေတဲ့နေရာပို့နေတာဖြစ်တယ်ပို့နေတဲ့အတွက်ကြောင့်မအစာကိုလည်းတဖြည်းဖြည်းတော့ကျွေးလာပြီး เดี๋ยวจุยล่ะพี่จม้าลูกเมฆาซะคลีเตะโหบะดูมาจิ้งงาที่ดว่าไม่จุยบุเบบี้ฟุตแท้มาจิ้งงาที่ป่าล่ะไม่ป่าอ๋อเนาะแต่มามิขินเนี่ยป่าแล้วงาคลีเราชี้ลาบิจิ้งงาที่จိတ်บิจุยง้อมมาไม่จุยป่าอ๋อแต่มาจี้ลาได้คนมาจิ้งงานี้ไม่ซ่ายากล่ะซ่าได้บาบลูเป่อเลยเซบะวินเลยเซบะวินเลยเนาะมิ้นขวายั่วดิซ่าได้จม้าซะไม่ใช่บุซ่าคาซ่าลงมาไม่จับมีขวายั่วค้าเลยค้าได้มาแล้วมาได้ลงมาไม่จับดังแม้อเมียจุยเดญสิอากานเดซ่า စီဘက်ဝင်တဲ့စားဆိုပြီးစိုင်းစိုင်းနဲ့ကျွန်မတို့ကြိုက်လာတာတချို့စားတယ်အဲ့လိုပဲကျွန်မစားခါစားမကြိုက်ဘူးပါးစပ်ထဲမှာအရတာမတွေ့ဘူးဒါပေမဲ့စားရစိုင်းနဲ့ကျွန်မတို့ကြိုက်လာတယ်ဆိုတော့ကိုက်အတွက်ကောင်းတယ်စားခါစားတော့ခါခါဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကိုက်အတွက်ကောင်းတဲ့အခါမှာကျွန်မစားတယ်ဝိညာဉ်စားလဲထုတ်ကြဲလို့ဖြစ်တယ်เนาะကျွန်မချစ်ချိုးပြော့ပြော့လေးတွေပဲကျွေးနေလို့ရှင့်အခုတော့ဘေဘီပဲဖြစ်နေမှာဘေဘီဖုတ်ပဲကျွေးနေဘေဘီအနေနဲ့မတက်တော့ဘူး အဲ့ကျကြောင်မို့ကျမတို့ပါလေတဖြည်းဖြည်းကြီးပြစ်လာဖို့တက်ဖယားတစ်ကင်ဟာအရွယ်နဲ့လိုက်အစာအကျွေးတာဖြစ်တယ်ဆိုကျွန်မတို့ယုံဖြစ်မှာတချို့ဝိညာဉ်စာတွေအခားလေးတွေလည်းဗာကောင်းပါမယ်ကြမ္မာကြီးတက်ဖြစ်တယ်အာမင်ချက်ရင်ကားဒီလေးကျွေးတဲ့ချိန်ရှိကောင်းရှိမယ်မြင်းခွာရွက်ကိုစားခိုင်းတဲ့ချိန်ရှိကောင်းရှိမယ်ဂျန်နစ်ရည်များရှိမှာပါနော်ကျွန်မတို့တချို့စေးတယ်နော်နေမကောင်းတဲ့ကတောက်ရတဲ့စေးတိုင်းရင်စေးရရန်နံ့တယ် ဟုတ်တယ်နော်တိုင်ရင်စစ်တယ်ခါလဲခါတယ်တယုတ်စေးဖြစ်ဖြစ်မြန်မာစေးဖြစ်ဖြစ်လေနန်လဲနန်လည်းခါလဲခါတယ်စားရတယ်တောက်ရတယ်ဘာကြောက်လဲကြက်မောက်ဘူးအတွက်နော်ကြက်မောက်ဘူးတဖြစ်တယ်အင်္ဂလိပ်စေးရောမခါဘူးလားခါလာပါပဲတခါသေးသူတို့တကြားလေးအောင်ပြီးသူတို့မျိုးချခိုင်းလိုက်တာအแทမှာအရန်ခါတယ်နော်အဲ့ဒါတွေမပြောက်ရင်မလို့လဲစေးထိုးရတယ်ဟုတ်စေးထွင်မြင်ထွက်ပြေးတယ်တခါသေးတချုတ်ကလေးတွေနော်စေးထွင်မြင်လို့ရှိရင်ကြောက်ပြီးထွက်ပြေးတယ်ဒါပေမဲ့လူကြက်ဖန်းချုပ်ပြီးစေးထိုးခံခံရတယ် ပါကြောက်လဲဒီခလေးကိုသူတော့မုန်းလောက်လားမိပါတယ်ပါလဲဖြတ်ပြေးတဲ့ခလေးဖမ်းချုပ်ပြီးနတ်မတ်တွေဆေးထိုးတော့ခံခိုင်းနေခလေးကိုဒုက္ခပေးနေတာလားမဟုတ်ပါဘူးကျမ်းမာခြင်းအတွက်ဖြစ်တယ်ဆိုတော့ကျမတို့လောကရာမှာထုတ်ကြရောနားလဲနိုင်နေတယ်ဆိုရင်ဝိညာဉ်ရာမှာလဲကျမတို့နားလဲရအောင်ဝိညာဉ်ရာမှာလဲကျမတို့ဖျားခြင်းပြောတဲ့အရာတွေကိုကျမတို့ခံယူရအောင်အဲ့အတွက်ကျောင်းဖျားခြင်းဂျေဇုတော့ချီးမွမ်းနေဆိုတော့ဒီနေ့မနက်မှာကျမတို့ကြီးမဲ့ခောင်းဆင်ကပါလဲဆိုလို့ရှိရင် พอป่ะเลยเดี๋ยวมาสิล่ะอ่าเดี leather, ๋ยวมาตรวจยาพี่เนาะพัดยอมอันนอกมาขောင်းเสร็จป่ะดิอเป็ดเนี่ยกะซารอนาสรีลูอปายติส่วนเราตบปายหนึ่งพอเนาะด่าติบีตาล่ะปายติใช่เลยส่วนชื่อปายหนึ่งก็ลาออกมั้ยเฮ้ยอเป็ดเนี่ยกะซารอนาสรีลูเนาะนาสไรท์ฮูเพลย์วิสซินเนาะอเป็ดเนี่ยกะซารอนาสรีลูสอไอ้เจ้าโห่จม้าเราวินห่าหมดจะผิดลาในคามาจม้าสุละสุตอง အဲ့ရရေအများရက်ဖြစ်လာတဲ့ဖျားကင်ပေါပြတဲ့ရာတွေရှိတယ်เนาะကျွန်မပုံဝင်းချင်မှာဖြစ်နေတာကြီးကျွန်မတွေ့တာတွေရှိတယ်အဝိညာဉ်တော်ဖျားချင်မှာကျွန်မဆူတာတွေဆိုတော့ဒီเจ้าဝေဟောက်ပွတ်တွေဖြစ်လာတယ်။ဆိုတော့အပြစ်နဲ့ကစားတော့နာစရီလူလို့ပြောတဲ့ခါမှာနာစရီရဲ့ဒိဗပါးလဲအဲ့တော့ကျွန်မတို့အရင်ဆုံးသိဖို့လိုတယ်เนาะနာစရီရဲ့ဒိဗပါးပါလဲကျွန်မတို့ကြည့်အောင် PowerPoint စင်ပြေတယ်ဆိုရင်ထူပြပေးပါနာစရီအဓိပ္ပာယ်ကเนาะဘာလဲဆိုလို့ရှိရင် what is a nazrite เนาะ English ကမှာ nazrite လို့ခေါ်တယ် what is a nazrite နာစရီဆိုတဲ့အဓိပ္ပာယ်။အေးနာစရီလူเนาะနာစရီလူဆိုတာဘာတူလဲဆိုလို့ရှိရင်နံပါတ်2ကပါလေ။ဖယားရှင်အတွက်တန်ရှင်းစွာဆက်ကပ်ထားသူเนาะဖယားသခင်အတွက်တန်ရှင်းစွာဆက်ကပ်ထားသူဖြစ်တယ်เนาะအဲ့ဒီလူကပါလေဖယားရှင်အတွက်တန်ရှင်းစွာဆက်ကပ်ထားသူ English စကားမှာ consecrated one အဲ့လိုအဓိပ္ပာယ်ရှိတယ် consecrated one ဖယားသခင်အတွက်တန်ရှင်းစွာဆက်ကပ်ထားလေ ဆိုအင်နာစရီနဲ့ပတ်သက်ပြီးတော့เนาะကျမတို့ဘယ်မှာစပြီးတွေ့ရလဲဆိုရင်ဓမ္မဟောင်းကျမ်းထဲမှာတွေ့ရတာဖြစ်တယ်เนาะအဲ့ဒါနဲ့ပတ်သက်ပြီးကျမတို့ဓမ္မဟောင်းကျမ်းထဲမှာစပြီးကြည့်မှာသောလဲရာဇံခန်းကြီး6အငည့်တိက္ကဏေ8ကိုကျမတို့ကြည့်အောင်သောလဲရာဇံခန်းကြီး6အငည့်တိက္ကဏေ8မှာဒီနာစရီနဲ့ပတ်သက်ပြီးတော့ဖခင်ခြံပြောထားတဲ့အရာရှိတယ်အားလုံးတို့တို့ကကျမနဲ့တို့ဖတ်ပေးပါတပန်မောရှေယာတာဝရဘုရားက တင်ဒီဣတေလမျိုးသားတို့ဟာစင့်ဆူရမည်မာယောက်ျားဖြစ်စေမိန်းမဖြစ်စေထာဝရဖျားအဘိုးမိမိကိုခြားနာစေ၍နာဇရီတစ္စာပြုခြင်းကမိမိကိုမိမိခွဲထားတော့ကဤရေနှင့်ရျမျိုးကိုရှောင်ရမည်စပိယေခြင်းနဲ့ရျမျိုးချင်းကိုလည်းမတောက်ရစပိတိဖြင့်လှုပ်တော့အည်ကိုအှလေးမတောက်ရစပိတိအစင်အချောက်ကိုလည်းမစားရ ฌานะละณีรอกาลปะลุงสภิตติอสันสภิตติอขมะสะยวยสภิตเพียงกผิดตะมะกุมะสาหะฌานะโรติสสาซ่องนอกาลปะลุงอุสันกุมะยัยยท้าวรพยาอโพมิมิกุมะฌานะเสยโดกาละมะเสมีตัยยตูดิตันชินยามิปีนยามิเพียงมิมิสภิญกุอโลเลาะตูปวาเสมีเสยามิ မိမိကိုฌာနာစေတော့ကာလပတ်လုံးအတီးကောင်းကိုမချင့်မကဲ့ရ။သူဤဖျားခင်ဖို့သူဤကောင်းကိုฌာနာစေတော့ကြောင့်မိဘညီကုံနှစ်မသေးတော့လေညဉ်ူးချင်းကိုမခံရ။ฌာနာနဲ့နေတော့ကာလပတ်လုံးထော်ရဗျာအဖို့တန်ရှင်းရမည်။အာမင်ဒီမှာကျမတို့ဖတ်တဲ့ခါမှာဒါဘဘာတွေ့ရလဲဆိုတော့နာဇရီ English ကမှ Nazri e no, naz လိ so, ama, ု့ခေါ ma, ်ရဲအဲ့အတွက်သူတို့တစ္ဆာပြုရရတွေ့ရတယ်နော် Nazri တစ္ဆာပြုတယ် Nazri Wow ဆိုပြီးသူတို့ယူတယ်အဲ့ဒီအရာကယောက်ျားလည်းဒီ Nazri ဘောင်းကိုယူလို့ရတယ်မိန်းမလည်းယူလို့ရတယ်အဲကြောင့်အပေါ်မှာကျန်းစာရေးထားနော်ယောက်ျားဖြစ်စင်မိန်းမဖြစ်စင်တကယ်ထူးခြားတယ်ဘာကြောင့်လဲဆိုကျွန်မတို့ဓမ္မဟောင်းကာလမှာကြီးတဲ့ခါမှာများတော့အပြင်ယောက်ျားတွေကမိန်းမတွေတပူပြီးဖျားရနဲ့ပတ်သက်လိုက်ခွင့်ရရ နော်မိမ္မတော်ထဲမှာတော့မသေးတော်မှာတော့เนาะကျမတို့ပြောဘူးတယ်။ယောက်ျားတွေထိုင်ရတဲ့နေရာတတ်တတ်ရှိတယ်။မိမ္မတွေထိုင်ရတဲ့နေရာတတ်တတ်ရှိတယ်။ယောက်ျားတွေမြင်ရအရှိတ်ဘက်မှာထိုင်ပြီးမိမ္မတွေအနောက်ဘက်မှာထိုင်ရတဲ့အရာရှိတယ်။ဒါပေမဲ့ဒီဓမ္မဟောင်းချက်မှာပြန်နေဖယားတကယ်ဒီ Nazirite vow ဆိုတဲ့ Nazirite လူတွေခွဲခတ်မှတားထားဖို့ယောက်ျားမိမ္မသူမခွဲဘူး။ဖယားကင်ရှေ့တော်မှာတို့တိုးဝင်ချင်းကချင်းတယ်ဆိုလို့ရှိရင်အမျိုးသားဖြစ်စီမျိုးသမီးဖြစ်စီဖယားရံခွင့်ပြုထားတာဖြစ်တယ်။အာမင် အထူးသဖြင့်ဒီ나즈ရိုက်ဘာဆို나즈ရီလူအဖြစ်တစ္ဆာပြုဖို့ဆိုလို့ရှိရင်ယောက်ျားလည်းတစ္ဆာပြုလို့ရတယ်မိန်းမတွေလည်းတစ္ဆာပြုလို့ရတယ်ဒါတမဟောင်းဂျန်တွေမှာဓမ္မတိမဟုတ်တာဓမ္မဟောင်းတိတိချัချာကျွန်တော်ပြောထားတာဖြစ်တယ်။ဆိုတော့အဲ့ဒီ나즈ရိုက်ဘာဝင်ယူတဲ့ခါမှာကျန်းစာတွေမှာပြောင်းပြီးကြီးတဲ့ခါမှာတစ်ခွအချိန်ကာလကန့်သတ်နေသူတို့ယူတယ်။နော်ဥပမာ3လဒါမှမဟုတ်လို့ရှိရင်6လ အဲဥပမာပေါ့เนาะအဲ့လိုမျိုးသူတို့အချင်းကာကန်တက်ပြီတော့သရယသိခင်နဲ့ကိုယ်နဲ့အာတစ္ဆာဝိကုပ်ပြည့်တယ်ထွချတယ်เนาะဒီຢာကတကယ်ထွချရတဲ့ຢာဖြစ်တယ်အဲ့လိုတစ္ဆာဝိကုပ်ပြည့်တဲ့အချိန်မှာသူတို့ရှောင်ရမယ့်ຢာ၃ချက်ရှိတယ်ကျမတို့ပြန်ကြည့်အောင်ရှောင်ရမယ့်ຢာ၃ချက်ဒီကျန်းစာຢာကြည့်မယ်ဆိုလို့ရှိရင်ဗမာစစ်မတို့စပြီးတွေးရမလဲဆိုလို့ရှိရင်အင်းအငဲ၃ပါစပိရေနဲ့ရေမျိုးရှောင်ရမီးတဲ့စပိရေခြင်တဲ့ ညမျိုးချင်းကိုရှောင်ပါမီဆိုလိုချင်တာကဘာလဲဆိုလို့ရှိရင်စပိရဲ့ချင်းပေါက်တယ်ဆိုတော့ဘာဖြစ်တာလဲအရက်ဖြစ်သွားတယ်เนาะဝိုင်းဖြစ်သွားတယ်အာကျမတို့မြန်မာပြည်မှာတိုင်းရင်းသားတွေเนาะတိုင်းရင်းသားလာတယ်လို့ခချင်းပြနေမှလည်းရှိမှာပါရိုးရအရက်ဆိုတာရှိတယ်เนาะခရင်ပြနေမှလည်းရှိမှာပဲเนาะချင်းတိုင်းရင်းသားတွေမှလည်းရှိတယ်เนาะသူတို့ဆန်နဲ့လောက်ကောင်းလို့မယ်အာသူတို့ဂျုံနဲ့လောက်ကောင်းလို့မယ်ဂျုံမဟုတ်ပါလေခေါ်ဆတ်ဆန်เนาะခေါ်အဲ့ဒီဝွားဝါလေးเนาะအဲ့ဒါလိုပြောင်းမှုနဲ့လည်းလောက်ကောင်းလို့တာအမျိုးမျိုးခချင်းမှလည်းခေါင်ရီလို့ခေါ်တယ်ရှိတယ် နော်အဲ့လိုမျိုးမျိုး၄ရှိကြ။ Nasright va ကိုယူနေတဲ့ချိန်မှာနော်အဲ့ဒီအရာဒီကုန်လုံးရှောင်ရတယ်။အီတီလာနိုင်ငံမှာတော့သူတို့စပိရင်းတယ်လို့ပြစပိဝိုင်းဝိုင်းကိုရှောင်ခိုင်းတာဖြစ်တယ်။အဲ့ဒီဝိုင်းတစ်ခုတည်းသူတို့ရှောင်ခိုင်းတာမဟုတ်သူတို့ဘယ်လောက် ठी သူတို့ရှောင်ရလဲဆိုလို့ရှိရင်အာခုနကညပြန်သွားမယ်ကျန်ပိုက်ကိုတစ်ချက်ပြန်ကြည့်မြစ်ကြည့်မယ်။အာအဲ့မှာစပိကဖြစ်တဲ့အရာအားလုံးရှောင်ရတယ်။စပိတီးကိုမစားရဘူး။စပိရဲ့အခွန်အောင်မစားရဘူး။အစိမ်းကိုမစားရဘူး။အချောက်ကိုမစားရဘူး။စပိတီးရဲ့အစေ့ကိုတော့မစားရဘူး။ အငငယ်လေးမှာခြားနာလေနေတော့ကာလပတ်လုံးစပစ်တိအစံစပစ်တိအခွန်မစားရစပစ်ပင်ကဖြစ်တဲ့မြမစားရဆိုးတဲ့ခါမှာဒီနေရာမှာဘုရားကင်ခွဲခတ်မှတ်တားစေတဲ့ခါမှာတကယ်ပဲဒီရောက်ရှောင်းပါလို့ဘုရားကင်ပြောတဲ့ခါမှာလုံးဝရှောင်းခိုင်းတဲ့ဘုရားကင်ဖြစ်တယ်နော်ဒီရောက်ရှောင်းပါလို့အပြစ်နဲ့ပတ်သက်တဲ့ရောက်ရှောင်းပါလို့ဘုရားရှင်ပြောတဲ့ခါမှာမတို့နဲ့မ ठी နဲ့မဆန်းနဲ့ဟာအပြစ်တော့ကျွန်တော်မကျူးလို့မကျူးတော့ဒါပေမဲ့တို့လိုက်အောင်ပဲ အပြစ်တော့ကျွန်တော်မကျိုးလို့ဘူးထိလိုက်အောင်မယ်เนาะအပြစ်တော့ကျွန်တော်မကျိုးလို့မပါဘူးကျွန်တော်ကျိုးလို့မဟုတ်မဟုတ်ဒါမှမသူများလုပ်နေတော့ပြီကြီးလိုက်အောင်မဟုတ်ဘူးဖရာသင်ရှောင်းပါဆိုတဲ့ခါမှာကျွန်တော်တို့လုံသွားရှောင်းခိုင်းတဲ့ဖရာသင်ဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့မှတ်ထားဖို့တော်ဖြစ်တယ်အာဟုတ်ပြီခုပြည့်တဲ့3ချက်ကိုတော့တော်မယ်ခုန3ချက်ကျွန်တော်ပြန်ပြီးပြပေးပါဆိုတော့နံပါတ်1ကမူရစ်စေတဲ့ယာတွေဖရာသင်ရှောင်းခိုင်းတဲ့ခါမှာတကယ်အောင်သွားစေကောင်းတယ်เนาะအခွန်တော့မထိရဘူး စဘီတီအစိထောင်မထီရဘူးပြီးတော့နံပါတ်1ပါလေမူရစ်စေတော့အရောက်ရှောင်ခြင်း no way နံပါတ်2ကပါလေဆံပင်မဖြတ်ခြင်းเนาะ no hair cut နံပါတ်3ကပါလေရုပ်ကြက်လူလူသေးအလောင်းကိုမထီရဘူးတဲ့เนาะရုပ်ကြက်ဆိုတာတကယ်လူပုတ်ကိုဖြစ်စေတရိတ်ဆံဖြစ်စေအသေးကောင်းသူတို့မထီရအောင်အဲ့တော့ခုနကကျမတို့ဖတ်သွားတဲ့ပိုင်းမှာဘယ်လောက်ထီတောင်ပါလဲဆိုလို့ရှိရင်သူတို့မိသားစုဝင်တွေမှာเนาะစတေးဆုံးတဲ့လူရှင့်တောင်မှာသူတို့အဲ့ဒါရုပ်ကြက်ကိုသူတို့မထီရအောင်ဒါမထီခဲ့ဒီဆိုတော့ နေ no, ာ်သူတို့ပြန်ပြတော့ကျန်းစာမှာဆက်ဖြတ်တဲ့ခါမှာသူတို့တิศစာပြုချက်ပြဲသွားတဲ့အတွက်ကြောင့်အစအနေပြန်ပြီးသူတို့တิศစာပြန်ပြုတ်တယ်ဆိုတဲ့အရာတွေတမဟောင်းကျန်တွေမှတွေ့ရတယ်ဆိုတော့ဒီနေ့ကျမတို့ဘာကိုပြောချက်လဲ나즈ရိုက်အကြောင်းနော်ဆိုတော့ခုနကကောကျမတို့ပြန်သွားမယ်ဆိုလို့ရှိရင်나즈ရိုက်ရဲ့အသေးပေကိုကျမတို့တွေ့ရတယ်ဖယားခင်တဲ့တန်ရှင်းသောဆက်ကတ်ထားတော့သူဓမ္မဟောင်းလုံးကနော်ထိုကဲ့သို့တန်ရှင်းသောဆက်ကတ်တယ်ဓမ္မတိကျမ်းမှာဒီခေတ်တည်းမှာဘယ်သူတွေကတန်ရှင်းသောသူတွေဖြစ်လဲကျမထိုင်နေတဲ့လူတွေအားလုံးဖြစ်တယ် ကျမတို့တ hmm ွေအားလုံ MM းကတန်ရှင်းတော့သူတွေဖြစ်တယ်။ဘာကြောင့်လဲ?ဇင်းသားတွေကပြောထားတယ်ကျမတို့ကဗာမျိုးတွေလည်းရေပရောဟိတ်မျိုးတန်ရှင်းတော့လူမျိုးပိုင်ထိုက်တော့ပေါင်းတင်။နော်ဓမ္မတိကျမ်းလည်းမှာပါတယ်။ကျမတို့တန်ရှင်းတော့လူမျိုးဖြစ်တယ်ရေပရောဟိတ်မျိုးဖြစ်တယ်ပိုင်ထိုက်တော့ပေါင်းတယ်နေဖြစ်တယ်။ဓမ္မဟောင်းကျမ်းမှာတော့တချို့ကပဲဖြစ်တယ်။ဆက်ကတ်တယ်လူတချို့ရွေးကောက်တယ်လူတချို့ဖြစ်တယ်။ဓမ္မတိကျမ်းကာလာမှာကျမတို့အားလုံးကဖြစ်တယ်။ဘာကြောင့်လဲခရစ်တော်အားဖြင့် နော်လဝကတိုင်တရားအပြင်ကျမတို့အပြစ်ကနေရွေးထုတ်ပြီးတော့ယေရှုပြသွေးတော်ကိုကျမတို့ယုံကြည်ပြီးတော့သွေးတော်ပဲစေးကြုံခံရတဲ့ခါမှာကျမတို့အားလုံးကတန်ရှင်းတော်လူတွေဖြစ်လာတယ်။နာစရိတ်တွေဖြစ်လာတယ်ကျမတို့တွေအားလုံးက။အသွေးတော်အပြင်စေးကြုံကျမတို့ခံရတယ်။အဲ့ဒီခါမှာကျမတို့ဒီအပြစ်တွေနဲ့ပတ်သက်မှုမဟုတ်ဘူး။နော်ဓာရီကကျမတို့နဲ့မဆိုင်တော့ဘူး။ဒီလောကရဲ့အရာတွေပြစ်တွေကျမတို့မတွ့နဲ့မထီးနဲ့မကင်နဲ့ဆိုတာကျမတို့တက်ဖြစ်လာတယ်။စုရိမနာစရိုက်ပါမခုနာသုံးချက်ပါတယ်။ No why no hacker no quant with cops เนาะตีได้ตีกลางนี่แหละไม่ถี่อ่ะสู้ละโซโลชินาก็เนาะสบิงอ่ะบาเลยสบิงอ่ะบาเจ้าไม่เผ็ดคายนะเลยเนาะบีแค่ได้ยัดดิอปัติอ่ะจมบอกเก็บบุริสบิงก็บาเจ้าไม่เผ็ดคายตะเลยสู้ไอ้ขิมมาจมบอกว่าเลยสบิงชี้ท้าผู้เลยเรื่องเคส่าไม่ออกพยาธิกรชี้มาจมสึกไก่ในสบิงชี้ท้าเลยสู้อ่ะดาล่วยเรื่องเคส่าไม่ออกดีขึ้นมาတော့ล่วยပါတယ် ဒီခက်မှာအ යන් လွယ်တယ်ရှမ်ပူကောင်းကောင်းနေရှိတယ်ခေါင်းရှော်ပြီ హెయిర్ డ్ర ိုင်ယာတွေရှိတယ်တော့အမျိုးမျိုးပေါ့ဒီခက်ကတအားလွယ်တယ်အိတ်ခဲဆံပင်ရှည်ထားလို့ဆိုမလွယ်ဘူးဖျက်ရတာလွယ်တယ်ရှည်ထားတာမလွယ်ဘူးအဲ့ဒီအတွက်ကြောင့်ဖ я းกินတော့သူတို့ဆက်ကတ်လာတဲ့အခါမှာခက်ခဲတဲ့အရာကိုသူတို့လုပ်တယ်ခက်ခဲတဲ့အရာကိုသူတို့လုပ်တယ်တော့ဒီဆံပင်ကိုသူတို့ဖ я းกินတယ်ဆက်ကတ်တယ်ဒါကလိုအပ်ရွေးတာもဖ я းกินလုတ်ခဲတဲ့အရာပြင်ကျွန်တော်တွေ့ရမှာဖြစ်တယ်เนาะဆိုတော့အဲ့တော့ပို့ပြီးရှင်းဖို့အတွက်ကျွန်တော်နံပါတ်နှိအာကြည်အောင် ఏkelu sakkat tha dai lu de thama upama to khu jmaw ji me. A ra ba du le so lo shi jmaw di ni chi me upama ba le Shan song no Shan song phet de Ami one thama Nazri lu. Samson Nazirite from the womb no Shan song Ami one ne Nazri lu. A ra ne patat pye tiya tu ji ma sa khan ji 73 angae tik ka ni nga ko jmaw ji ya au. Tiya tu ji ma sa khan ji 73 အငရဲ့တီကန်ငါကျမတို့ကျမရှိတဲ့အတူတူကကျမတို့ဖတ်လို့ရတယ်တပံဤဒီလာအမျိုးသားတို့ဒီထာဝရပြားရှေ့တော်၌ဒုစရိုက်ကိုပြုတော့ကြောင်းထာဝရပြားဒီသူတို့ကိုဖီလစ်တီလူတို့လက်တို့အနှစ်50ပတ်လုံးအတ်တော်မူဤဒံအမျိုးဇောရာမြူသားမာနောအမျိုးရှိတော်သူတယောက်ရှိသူဤမယာဒီမြုံတော့ကြောင့်တားမပွား သောရဖျားဤကောင်းငင်တမန်ဤသူမိမ့်မကိုခြင်ရှား၍တင်းဤမြုံသောကြောင့်တားမပွားတော့လေယခုပရိသေရိอยู่၍တားယောက် जा ကိုဖွာမြင်လိုက်မည်ဒုတ်ဖြစ်၍တတိပြုတော့စပိယေကိုမတောက်နှင့်တေယေတေယေကိုမတောက်နှင့်မစင်ကြေတော့အစာကိုမစားနှင့်အเจ้าမူကားပရိသေရိอยู่၍ဖွာမြင်လက်တ်တော့တားယောက် जा သည်စပိယိတ်ချင်းကိုမခံပဲအမိဝမ်းထဲမှဆ၍ဖျားတစ်ခီနာဇရီလိုဖြစ်ရလေမည် သူဒီလေဧတီလာအမျိုးကိုဖိလိတိလူတို့လဲမှာကေနှုတ်စပြုလက်မိဟုဆိုဤအာမင်ဒီညမှာကျမတို့ခနာရဲ့မယ်ဒီညမှာကျမတို့ဘာအကြောင်းကိုတွေ့ရလဲဆိုလို့ရှိရင်ဧတီလာလူတွေအဲ့အချိန်မှာသူတို့ဒီအီဂျစ်ပြည်နေထွက်လာပြီွားပြီနော်အီဂျစ်ပြည်နေသူတို့ထွက်လာပြီးပြီးတော့ဒီတောထဲမှာနှစ်ပေါင်း40သူတို့လည်ပြီးတွားပြီလည်ပြီးတဲ့အခါမှာဘုရားသခင် Promise Land ဆိုတဲ့ခမ်းနန်းပြီသူဝင်ပြီးတွားပြီအဲ့ဒီအချိန်မှာနော်အဲ့ဒီအချိန်မှာ ပါတွေဖြစ်လာဆိုခေါင်းဆောင်เนี่ยတပြေပြစ်သူတို့မရှိတော့ဘူးပထမမောရှေကသူတို့ဂျော်ဒာမြစ်ကိုမကူးခင်ကြရဖျားတင်သူကိုခေါ်တော်မူခြင်းကိုမောရှေခံရတဲ့တောင်းပေါ်မှာပြီးတော့ယောရှုကမောရှေလက်ထောက်ယောရှုသူတို့အတွက်ခေါင်းဆောင်ဖြစ်ပြသူစပြီတော့ဣသေလလူမျိုးဥဆောင်တယ်နောက်ယောရှုကเนาะအသက်ရွယ်ကြီးရင်ပြအသက်310မှာเนาะယောရှုကခေါ်တော်မူခြင်းခံရတယ်အဲ့ဒီနောက်ပိုင်းမှာဘယ်လိုဖြစ်သွားလေဆိုဣသေလလူတွေအဲတည်းမှာဥဆောင်တယ်လို့ကောင်းကောင်းမရှိတော့ဘူး မရှိတဲ့အချိန်မှာလူကကိုတင်ရအောင်ကိုလောက်ကြတယ်။နော်မြင်းမရှိတဲ့အတိုင်းပြလို့နော်ထင်ရအောင်ဆိုင်းပြကိုမျက်စိထဲမှာဒါဒါလေးကောင်းနေစွလောက်လိုက်ကြတယ်။တရားလေးဖြစ်နေတယ်ဆိုလောက်လိုက်ကြတယ်။အဲ့အဲ့ချိန်မှာအဲ့လိုဖြစ်တဲ့အခါမှာဖားကင်ရှိတော့မှသူတို့အပြစ်တွေအများကြီးပြပြီးတော့ဗဂျန်းသားတွေမှဘယ်လိုပြောလဲသူတို့ဖီလီတီလူတွေလက်ထဲမှာနှစ်ပေါင်း၄၀ပြန်ပြီးဂျုံခံရတယ်။စင်နာကြီးအီဂျစ်ပြည်မှာသူတို့ဂျုံခံခဲ့တယ် 拍那个时嘛，我觉没得没道理，好吗？拍像几马了，那没得看哪里不有？比如毛主席那边走路，偷藏起来。哎，你留着点呢，别没种看伢嘞，别没种看伢嘞，喏，别没种看伢嘞。啥子？第种看伢了，巴掌都要种看伢嘞。正常的话，记得看嘛。拍伢子跟那个顺便照张，拍伢子跟顺便照张片子。 ဒီဒီကျမတို့တက်တာမှာလည်းအလိုပဲဖရာတခင်ကိုယ်ကျမတို့မသိခင်တော့ငါမှောင်မိုက်ထဲမှာဖရာကိုမသိအတက်ရှင်တော့ဖရာတခင်မသိပဲနေကျမတို့မှောင်မိုက်ထဲမှာကျွန်နစ်အရာဒီဖရာတခင်ကိုကိုယ်ွယ်နေတဲ့အချိန်မှာကျွန်မတို့အိပ်ငေးရောသွားရမဲ့လူတွေဖြစ်တယ်ယေရှုဖရာအားဖြင့်เนาะလေဝါကတ်တိုင်တရားနေကျမတို့ဖရာခင်ထုတ်ဆောင်ပြီးသွားပြီထုတ်ဆောင်ပြီးဖရာခင်တားသမီးတွေဖြစ်ပြီးတဲ့အချိန်မှာကျမတို့ပြန်ပြီးဂျုံခါလို့ရလာယန်တူလက်အကကိုပြန်ရောက်လို့ရလာအာစင်စားစေချင်တယ် အဲ့ရကားဗာလိတင့်ရဲ့ရွေးချယ်မှုပေါ်မှာပဲမူတည်တယ်။ဖျားတဲ့ကံတော့တင့်ထောက်ဆောင်ပြီးသားဖြစ်တယ်။အာမင်။အီဂျစ်ပြည်안이တင့်ထောက်ဆောင်ခဲ့ပြီးသွားပြီ။နော်။တကယ် mighty miracle ကြီးမားတဲ့နိမိတ်လက္ခဏာတွေနဲ့မောရှိကြီးအပြင်းအထန်ကျွန်တော်ပုံမှန်အများအားဖြင့်ရေးမဆက်ပါလားခမ။ဒီပေါ်အများအားဖြင့်ကျွန်တော်တို့ reminder နော်တတိပေးနေဟေးတင့်ကိုအီဂျစ်ပြည်ကဖျားရှင်ထောက်ဆောင်ပြီးသွားပြီ။အီဂျစ်ပြည်ကနေဖျားရှင်တင့်ကိုရွေးနှုတ်ပြီးသွားပြီ။ကျွန်းခိုင်ယာတိုင်းမြန်နေဖျားရှင်ရွေးထုတ်ပြီးသွားပြီ။နော်။ ကျုံခန်ရတိုင်းပြဖြရှိရွေးလို့ပြီးသွားပြီပြပြီးကျုံခန်ရအထက်ကိုပြန်ရောက်တယ်ဆိုလို့ရှင်ဘုရားကြောင့်မဟုတ်တော့ကိုကြောင့်ပဲဖြစ်တော့ကိုကရွေးချယ်မှုမှားတော့ကြောင့်ဖြစ်မယ်ဘုရားကရွေးလို့ပြီးသွားပြီဆိုတော့ဒီနေ့ဒီညမှာဣတိရလူတွေကဘုရားကရွေးနှုတ်ခြင်းသူတို့ခံပြီးသွားပြီဒါပေမဲ့ဒီနေ့ဗါလဲဖိလိတိလူတွေလည်းအောက်မှာဘယ်နှစ်နှစ်လဲ50 50ဆိုတော့ကြားလားအယန်းကြားတာဗော50ဆိုတော့အားကြားတယ်50ဆိုတော့ကြားတာဖြစ်တယ် တော်ကြရတယ်เนาะကိုနေထိုင်များမကောင်းတဲ့ခါမှာတရက်ကလည်းတတော်ကြရတယ်เนาะအဖျားကြီးတဲ့ချိန်ပါเนาะအဖျားကြီးကြီးเนาะမြန်မာပြည်အဖျားတိုက်တာလည်းကြည့်ပါစို့100 300 400 500ဥပမာပေါ့တရက်လောက်များဖျားကြီးအဲ့တရက်ကအရန်ကြတာဖြစ်တယ်เนาะတရက်တာအဖျားရဲ့အောက်ပါเนาะမလွယ်ဘူးပဲเนาะကျမတို့ဖျားနာဘူးလည်းသိတယ်เนาะဒီမှာရက်ပေါင်း60မဟုတ်ဘူးနှစ်ပေါင်း60အဲ့ချိန်မှာဖျားတဲ့ကဲသူတို့ကဲနှုတ်ဖို့လုပ်တယ် ကျေနော်လို့တဲ့ခါမှာဖရာသခင်ကနော်ဘု து အာဖြစ်လဲဆိုတော့ဒီမှာရှိတဲ့ဒံအမျိုးသားတယောက်သူ့မှာဇနီးရှိတယ်သူ့ဇနီးကသားသမီးမရှိဘူးမြုံနေတဲ့အကျဉ်းသားတွေမှာပြောထားတယ်။ကောင်းကင်ကမှလာပြသူ့စီပြောတယ်နော်။တားယောက်ကြောက်ဖားမယ်နော်။အဲ့ဒါသူချားတယ်လို့ဖြစ်မယ်။အမိဝမ်းထဲကနေစာဖြစ်သူနာဇရီလို့ဖြစ်မယ်။အဲ့ဒီအတွက်ကြောင့်မတန့်ရှင်းတဲ့ရာတွေမထီးနဲ့မတန့်ရှင်းတဲ့ရာတွေမစားနဲ့မတန့်ရှင်းတဲ့ရာတွေမတောင်းနဲ့ဆိုပြအမိကိုပြောထားတယ်။ဖရာရှင်ပြောတဲ့ကိစ္စရှိတယ် ဖျားရှင်ဂရိထားလို့ရှင့်ပြည့်စုံလားပြည့်စုံတယ်เนาะဖျားရှင်ဂရိထားအများံပြည့်စုံစေလဲဖခင်ဖြစ်တယ်အာမင်အဲ့တော့ဒီဖခင်ကျွန်တော်တို့လက်ခုပ်တီးပြီးပြန်လက်ချီးမွှမ်းရအောင်အဲ့တော့ဖျားရှင်ဂရိဒီနှုတ်ပတ်တရားတော်ပြည့်စုံလိမ့်မယ်အာမင်တချို့ယာတွေတင်ပြည့်စုံခြင်းမမြင်ရသေးလို့ရှင့်လဲဒါပြည့်စုံမှာဖြစ်တယ်ယေရှုဖျားဘယ်လိုပြောတာလဲတောင်းငင်တဲ့မြေကြီးမတီးတော့လဲငါးစကားတီးမယ်မစကားတီးလိမ့်မယ်ဒီနှုတ်ပတ်တော်ထဲမှာပါတဲ့ အရာလေးတခုဘင်းတော့တလုံးတော့မှမခွဲပြောက်ပဲတော့ပြည့်စုံခြင်းတို့ရောက်မယ်ဒီကောင်းရင်မြေကြီးသာကွဲပြောက်ကောင်းကွဲပြောက်မယ်နော်နှုတ်ပတ်တရားတော်တီးတယ်တီးတဲ့တိုင်အငဲ၂၀လေးမှာပါတွေ့ရလေထိုမိမ့်မသည်တားယောက်ကြားကိုဖွားမြင်၍ရှမ်းစုံအမီပြည့်မြတ်၏သူငယ်ဒီကြီးပွား၍သာဝရဖျားကောင်းကြီးပေးတော်မူ၏သာဝရဖျား၏ဝိညာဉ်တော်ဒီဇောရမြုပ်နဲ့အေရှာကောလာမြုပ်ဆက်ကြံမျိုးတတ်နိုင်တစ်ခါတည်းလေနိုးဆော်စာပြည့်တော်မူ၏တဲ့အာမင် အဲ့ချိန်မှာဖရာရှင်ဂတိတော်ပြည့်စုံတယ်ဖရာတဲ့ဂတိထားတော်ဖရာဟာဂတိတည်တော်ဖရာဖြစ်တယ်ဂတိထားတော်ဖရာ तू ဂတိတော်တိုင်းပြည့်စုံစေတယ်ဖရာခင်ဖြစ်တယ်အာမင်အဲ့တော့ジナルဝေးတဲ့တာမရှိတဲ့ဂတိတွေမပြည့်စုံသေးဘူးဆိုလို့ရှင်ဆောက်ပါစုတောင်းခြင်းနဲ့ဆောက်ပါမျှော်လင့်ခြင်းနဲ့ဆောက်ပါဂတိထားတော်အရှင်ဟာတစ္ဆာရှိတော်ဖရာခင်ဖြစ်တယ်အာမင်ဂတိထားတော်ရှင် तू ကိုယ်တိုင်းပြည့်စုံစေမယ်ဖရာခင်ဖြစ်တယ်တခါတလေジナルတော်ဖရာကိုကူးခြင်းနဲ့နော် อาพญาတော့ပြောတယ်မဖြစ်တင်ငါဖယောင်းနည်းနည်းကူလိုက်အောင်မှာဖယောင်းကိုယှဉ်ໝ່າတັດတယ်เนาะဖ я တ်ກິນເລົ່າດາເລົ່າປະສີເຈົ້າມາຕໍ່ໄປກູໄລ່ມາແມ່ໝ່າເດມາຜິດແດ່ສຸດເລີຍດີນີ້ເຈົ້າມາဖ я တ်ກິນເປົ່າມາຍົງຈິດຈິນເສິດຈະຈິນແດ່ဖ я တ်ກິນສັດກັດຢາອໍເລີຍດີຈ້ານໄປຢາເຈົ້າມາບໍ່ໄປຕົວຢາແລ້ວເສລໂລຊິຫັນສົງກະອະມິວັນແດນີ້ນາສຣີລູຜິດແດ່ສຸດເລີຍຫັນສົງກະດີຕົງເຈັດໂຕມາຊິຢາແດນຳບັດດິກກະ မူရစ်စေတဲ့ရောင်ရှောင်းပါမယ်။နံပါတ်1ကပါလဲ၊စပြေမညက်ရဘူး။နံပါတ်3ကပါလဲ၊အသေးကောင်ကိုမချိရဘူး။ဟုတ်ပြီနော်။ရှန်စုံကအမိဝါနဲ့နေနာစရီလို့ဖြစ်တယ်။ဒီ3ခုသူရှောင်းရမှာဖြစ်တယ်။ရှန်စုံကအဲ့ဒါတွေရှောင်းသလား။နော်ရှန်စုံအကျောင်းကျွန်မတို့ဖတ်လို့ရတယ်။အာဒီနေ့တော့အစားဆုံးကျွန်မတို့မဖတ်တော့ဘူး။နော်အခန်းကြီး73 74အာ75 76နော်ကျွန်မတို့ဖတ်မျိုးဆိုရှန်စုံအကျောင်းကိုကျွန်မတို့တွေ့ရတာဖြစ်တယ်။76ဝတိ 地里公路起码拢没拍照，这边检查的嘛，起码别没记得干嘛？线索啊，那么长，那么长，没有那越前木的都让一路开了，他一天都越搞差的，啊，那没的看那片片都没破烂的，个地老的那都没烂的，用具都没坏的没烂的，哎，这车嘛，那都么没去嘛，看那起码拍的他妈了嘛，把看几十度嘛，起码人都不咋都赔满了，喏，都赔满了噶。 ဘလို့ပြောလေဆိုလို့ရှိရင်อืมအငေးစနေပါအခန်းကြီး73ရဲ့စနေရှင်ကျွန်မတို့မှာဖတ်မယ်မာနောကလည်းကိုတော်ဤစကားပြည့်ပါစေတော့သူငယ်ဒီအဘဲတို့သောသူဖြစ်ပါလိမ့်မည်နီ သူ၌အဘေတို့ပြုတ်ရပါမည်နီးဟုမေးတော့ထောက်ရဖြစ်ကောင်းရတမငါပြောတည်းမြကိုမိမရှောင်ပါမိစပြပြင်မဖြစ်တည်းမြမစားရစပြရင်မဆိုင်တေးရေးတေးရုပ်ကိုမတောက်ရမစင်ကြဲတော့ရာကိုမစားငါမှာထားတည်းမြတန်းဆောက်ရှောက်ရမြို့မာနောအာပြောရ၏တဲ့အဲ့ချိန်မှာမာနောကဘယ်လိုပြောလဲဆိုလို့ရှိရင်ဘယ်လိုလဲတွေ့ဇနီးတဲ့ကိုလာပြီးကောင်းရတမပြောတဲ့ခါမှာ तू ကလည်းတိချင်တယ်တိချင်မိမေးတဲ့ခါမှာဖျားတကယ်တကယ် 这山是来劈啊，然后就马路山坳地来劈啊劈的，对呀，怕坑啊，地气呢啊，哎那我，这弄个人家气呢，地是高，这弄个人地气呢，哎喽，表嘞看嘛，哎你讲远的嘛，就这下真难的，做咪大苏西哦，阿门，这马劈啊天都该七时讲嘞劈啊天劈的，真的打嘛，就出亚哩劈啊天表了，讲我们家来不喏，没地了，变没吧，劈啊天跟没劈嘞劈啊劈的，靠烟土嘞劈啊天劈的，喏，讲远的嘛，我伊面仔真哩有阿表位多比嘞。 ยုံလိုက်ပေါ့မဟုတ်ဘူးမာနောကပြန်ပြီးဆန်နှရှိပြီးတောင်းတဲ့ကောင်မဒုတိယချင်းပြန်လာတယ်ဒီကောင်းဝိတမန်လာတဲ့ကောင်မမာနောပြန်ပြေးနေတယ်ဘယ်လိုလုံးဝမလဲဒီကလေးနဲ့ပတ်သက်ပြီးတော့အရန်စိတ်ဝင်စားတယ်မအောင်သူတို့တာသမီမရှိဘူးမရှိဘူးတာသမီရမယ်ဆိုတော့ promise ကတိတော်ရတဲ့ကောင်မဖာခင်လောင်းဖြစ်တယ်လို့အရန်စိတ်လို့ရှားတယ်ပြန်ပြေးတယ်ဘယ်လိုလုံးဝမလဲဒီကလေးနဲ့ပတ်သက်ပြီးကောင်းဝိတမန်စိတ်ရှိလက်ရှိနေတစ်ခါပြန်ပြီးရှင်းပြတယ်နော်ကျွန်တော်တို့ဖာခင်ကစိတ်ရှိတယ်ဖာခင်ဖြစ်တယ်စကာပြောတော့ဖာခင်ဖြစ်တယ် ဖះရခင်စကားပြောကိုမကြောက်နဲ့နော်ဖះမြေဖို့တည်းမကြောက်နဲ့ကိုတိချင်တဲ့ဆန္ဒနဲ့တကယ်မေးလို့ရှင်တကယ်ဖြေရဖះဖြစ်တယ်နှုတ်ကပတ်တော်ဖတ်ပါနားမလဲဘူးမေးပါဆုတောင်းပါတကယ်ဖြေရဖះခင်ဖြစ်တယ်တကယ်စကားပြောရဖះခင်ဖြစ်တယ်အဲ့လိုဖြုတ်ဖို့တည်းကျွန်တော်ညီမတကယ်ပဲတန်းရှင်းတော့သူဖြစ်မှအမှုတော်ဆောင်တော့သူဖြစ်မှတရားဟောနေတော့သူဖြစ်မှဖះခင်အနေအတိတ်ပဲဖွင့်ပြမှာလားမဟုတ်ဘူးစစ်မှန်တော့နှလုံးသားနဲ့တည်းမေးပါ နော auto, or, ်ခလေးကြောက်อะမီးအဖေးစီလာပြီအေးဖေဖေကြီးနော်ဒါမို့ဒေဒီကြီးဒါလေးကိုရှင်းပြပါအောင်မမီကြီးဒါလေးနားမလုံရှင်းပြပါအောင်မရှင်းပြမဲ့မိပါရှိလားမရှိဘူးနော်ကျမတို့ရောက်တဲ့အဖျားရှင်ဖြစ်တဲ့တာသမိတွေဖြစ်တယ်ဖျားခြင်းကကျမတို့ဖ ਾਕ င်ဖြစ်တယ်အာမင်ထုတ်ဖ ਾਕ င်ကိုကျမတို့မေးလို့ရတယ်ထုတ်ဖ ਾਕ င်ကျမတို့မေးလို့ရတယ်မေးလို့ရှိရင်သူဖြေမဲ့ဖျားခြင်းဖြစ်မယ်ဖြစ်တယ်နော်မေးပါမေးတဲ့တိုင်သူဖြေမှာဖြစ်တယ်ထုတ်ဖျားခြင်းဖြစ်တယ် ဒီ토니သူစားပဲဒီညမှာမာနော်မေးတဲ့ခါမှာမာနော်ဆီကောင်းကင်တမပြန်လာပြေပြောပြတယ်ဘယ်လိုဘယ်လိုလုပ်ရမှာလဲခလေးနဲ့ပတ်သက်ပြီးဘယ်လိုလုပ်ရမှာလဲဆိုတဲ့အရာတွေကိုအကုန်လုံးကောင်းကင်တမသူ့ကိုပြောပြတယ်စပါနော်တိက္အဖေရတိတယ်အမေရတိတယ်ဘယ်လိုလုပ်ရမှာလဲခလေးကိုသူတို့အားရှိရလောတိုင်းသူတို့ပြုစုပြုထောင်ဒါပေမဲ့စန်းစာထဲမှာကျမောက်ကြည့်တဲ့ခါမှာနော်ရှမ်းစုံကျူးလုံတော့ပြည့်မြာကျမောက်တစ်ချက်ကြည့်ရအောင်ရှမ်းစုံကျူးလုံတော့ပြည့်မြာဆိုတဲ့နေရာကိုကျမောက်ကြည့်တဲ့ခါမှာရှမ်းရှမ်းစုံအပြည့်၄ခုပေါ့နော်

ဖရမအောင်သူကြိုက်တဲ့မျိုးသူမြစ်ပါလေဖိလစ်စတိုင်းမယုံကြည်သူယုတုစင်သူကိုးကွယ်တဲ့မင်းကြီးတောက်သူကြိုက်တယ်ကြိုက်တဲ့ခါမှာသူမြစ်ပါအောင်လာပြောတယ်ဟာကျွန်တော်ဒီမင်းမောက်ကြိုက်တယ်အဖေတောင်းပေးပါကျွန်တော်ဒီမင်းမောက်ကိုယ့်ရဲ့ဇတိဖြစ်တော့ဒီကောင်းမလေးကိုကျွန်တော်သဘောကျတယ်ကျွန်တော်တောင်းပေးတောင်းပေးဆိုမြစ်ပါအောင်ပူဇာပူဇာတဲ့ခါမှာသူဖျက်မိတယ်ဘာတူလဲဆိုတာအော်ဖိလစ်စတိစ်ဆိုဒီဖိလစ်စတိယုတုစင်သူကိုးကွယ်တဲ့လူတွေဘာကြောင့်တားရေးဒီလူတွေအိမ်အောင်ပြုတ်ချင်ရတာလဲငါတို့လူမျိုးထဲမှာယုံကြည်သူမရှိတော့ဘူးလားနော်ယုံကြည်သူမင်းကြီးမရှိတော့ဘူးလား ตุเปียပြောတယ်ဒါចန်းစားနေမှာပါတယ်ဖတ်ជីយုံជីទゥមេងကြီးមရှိတော့ဘူးล่ะเนาะបាទចောင်းមិនយုံជីទゥទៅពីយូរដាក់ឡဲပြောတယ်だめ तू မရောက်ចន្តော်だပဲលុឈិនដែរだဟိုだပဲឆាពេដល់វេតောင်းពេអត់ទេអត់បានទゥមីបាទទゥပြောတယ်មីបាទមិនសុំមកឡាសុំមកដែរអ ማ ម៉ាមីបាទပြដែរទゥណាស់មិនថោងローណាស់មិនថោเนาะអីនយ៉ាងមកだខ្យាគ្នាចមមកអមេរានចមមកឈិមមកឆាថាដែរ 阿明佬嘞，高级明佬偏在明佬差差嘞，锐切我等于大问题嘞。高级明佬等于锐切那个等于高级呀嘞，喏、like，们、no. 那、no, no. 么长时间阿明佬等于锐来在干嘛？等于阿明佬要不来了偏的，今天就嘛罗话锐切呢嘞。皮亚达都咪来偏的，喏，那个不着对你的路来偏的，喏，就嘛罗白马东镇白你的路来洗的，洗也大呢，就嘛罗锐切的干嘛？皮亚现阿路罗罗么偏呢？ နော်။အာဒါဖျားသခင်ကမချဲ့ရင်ဖျားရှင်တားမှာဘို့မတားဘူးဆိုတော့သူခွန့်ပြုတ်လို့ဗော။ကျန်းသာတွေမှတਿੱတိလင်းလင်းပြောထားပြစ်တာဖြစ်တယ်။နော်။ဖျားသခင်ရဲ့အလိုတော့မဟုတ်ပါဘူး။နော်။အဲတခါတွေတော့ကျမတို့တားလို့မရလို့လှုပ်လိုက်တာ။တားလို့မရလို့လှုပ်လိုက်တယ်။ကျမတို့ဖတ်ပူတယ်နော်ပျောက်တော့သား။နော်ပျောက်တော့သားဆိုကျွန်မဖတ်ပူတယ်။အဖေ့အမွေးတောင်းပြီတော့ထွက်သွားတယ်။အဖေမသိသေးအမွေးတောင်းနေ။အမွေးတောင်းပြီထွက်သွားပြီတော့ဝေးတော့ပြီတော့ပြီ။ အပြစ်တွေလိုက်စားပြီးတော့သူအပြ ёр ပါးတွေလိုက်စားပြီးနေတယ်အဖေကအဲ့တော့ကိုသဘောကျပြီးခွင့်ပြုလိုက်တာလားကြီးဖြူဆိုတာခွင့်ပြုလိုက်တာလားဟုတ်ပြီမွေခွဲပြီးသွားတော့ကဲသွားချင်းတဲ့နေသွားပြောချင်းတယ်လို့ပြောအဖေပြောလားမပြောဘူးတော့အဖေမပြောဘူးဒါပြန်သားကရွေးချယ်ပြီးလုတ်လိုက်တာဒါရင်ဖြစ်တယ်ဒါပေမဲ့အပြစ်တွေသူရွေးချယ်ပြီးလုတ်တယ်ဒီနေ့ကျမတို့မှာထိုင်နေတဲ့လူဖြားရှင်သားတမီးတွေဖြစ်တယ်ကျမတို့အပြစ်တွေကျမတို့လုတ်သွားလို့ရတယ် ဒါပေမဲ့ဖះရခင်အမြဲတမ်းကျမတို့ reminder ပေးတယ် tension တော့ဝိညာဉ်တော်ဖြစ်ကျွန်မတို့ authorized site ထဲမှာအမြဲတမ်းစကားပြောနေတယ် authorized site ထဲမှာအမြဲတမ်းစကားပြောတာဒါမလုံးနဲ့ဒါဒီလိုမလုံးနဲ့တမိဒီလိုမလုံးနဲ့မကောင်းဘူးဒါမလုံးနဲ့အမြဲတမ်းပြောတယ်နော်ပြောတဲ့ချိန်မှာကျွန်မတို့ရက်လိုက်တယ်ဆိုလို့ရှိရင်ဒါဂျေဆူတော်ပဲဒါပေမဲ့မရက်ပဲနဲ့ဆက်ပြီးသွားလို့ရှိရင်ရှန်ဆုံရဲ့အသက်တော်ကျွန်မတို့ဆက်ပြီးကြည့်မယ်ဖះရှင်စကားပြောတယ်မရက်ဘူးဆက်လို့တယ်သူဆက်လို့တယ် ဘလူးတုဆက်ပြီးလို့လေအဖြုတ်ပြောတယ်အဖြေးတောင်းပိတ်ဒီမိန်းမပဲယူခြင်းတယ်ကျန်တဲ့မိန်းကလေးကိုမကြိုက်ဘူးဒီတယောက်ကိုရမှာဖြစ်မယ်ဆိုတော့နောက်ဆုံးပါလေသူမိပါသူနောက်လိုက်သွားပြီတော့အဖလစ်စတိမိန်းကလေးကိုတောင်းပိတ်တယ်လမ်းမှာမဖြစ်လဲသူလွသွားနေလမ်းမှာပါလေသူချင်းသေးတကောင်တွေ့တယ်နော်ကျန်စားတွေมาပါတယ်ချင်းသေးတကောင်ဟောက်သူ့ဟောက်တဲ့ခါမှာသူရမ်းစိတ်ဆိုတော့ငါ့လားဟောက်ရပါလားတော့ဒီချင်းသေးอ่ะချင်းသေးသူ့လာပြီးဟောက်လိုက်တော့လေ 那拉比好啊了，俺老乡那我还路拍呀到，拉比好啊了，so, 都得卡嘞奶奶甩撇不来的钱的哦，那钱的，钱的标了标了咯，钱的恶意毛那钱的标，钱的包三年了没标，钱三年嘛，但那妈妈钱的又把那甩撇奶奶看啊，先生是嘛写的，哎呀阿姐到先生写的甩撇奶奶甩撇不来，大笔都差不来，喏。<c ough> ပြကျန်းစာတွေမှာတစ်ခါပြန်ကြည့်တဲ့ခါပါလေနောက်ထာသူတို့ပြန်လာတဲ့ခါမှာသူအစ်ချင်းတဲ့သူတာပြီးခြေအင်းဒီမှာသူဖိလိစတိမင်းကြီးလို့သူလာတောင်းနေတောင်းပြီးသူတို့ပြန်သွားတယ်ပြန်သွားပြီးနောက်ဟာပြန်လာတဲ့ခါမှာအစ်ချင်းတဲ့အသေးကောင်းနော်အလောင်းကောင်းနေမှာပါလေပြားအောင်ဆွဲနေပြားဆွဲပြီးပြားအောင်ရှိပဲထဲမှာပြားရည်ရေရှိရှင့်ဆန်ဆုံးအပါတွားလို့လဲတည်တာပြားရည်တော့ပြီးနှိုက်ပြီးစားတယ်ဟေးနာဇရီလူရဲ့တိစ္ဆာပြည့်ရှင်လို့ခုတ်ပါလေအသေးကောင်းကိုထိရလာမထိရဘူးနော်အသေးကောင်းမချင်ရဘူး အသေးကောင်ထိရုံနဲ့မကောက်အသေးကောင်တည်းကပြားရည်တော်သွားယူလိုက်သေးတယ်ယူပြီးစားပလိုက်သေးတယ်စားပစ်သူမိဘပါကြွေးလိုက်သေးတယ်သူကလေကျန်းစာတွေမှလို့ပါတာမိဘပါသူကြွေးပစ်လိုက်သေးတယ်မိဘကမသိဘူးကျန်းစာတွေမှပါတယ်မိဘမသိဘူးទីလို့ရှိရင်မိဘစားမှာမဟုတ်ဘူးသူလည်းစားခိုင်းမှာမဟုတ်ဘူးဒါပေမဲ့မိဘကမသိဘူးအချင်းတည်းအသေးကောင်နဲ့ရလာတယ်ဆိုတာမသိတဲ့အခါမှာမိဘလည်းစားတယ်သူ့ရဲ့나즈ရီလူရဲ့ဗောက်တွေသူချွ่นုံနေလားချွ่นုံနေပြီမယုံကြည်တော့သူ့ကို သူသဘောကြတယ်လက်ထပ်ဖို့လုပ်တယ်အသေးကောင်းကိုချင်းကတ်တယ်အသေးကောင်းတဲ့အရာသူစားတယ်နော်သူအများကြီးသူကျွလွနေပြီးတဲ့ခါမှာနော်ကျမောက်ဆက်ပြီးကြည့်တဲ့ခါမှာအဲ့ဒီຢာတွေလုတာမကောင်းဘူးသူ့ရဲ့နေထိုင်မှုတကယ်လောကီသားလေပဲသူကျင်းစပီလေးရှည်တာတစ်ခွလွယ်လို့အကုန်လုံးထူထူပဲထောင်းထောင်းမောင်းမောင်းဖြစ်နေတာတစ်ခွလွယ်လို့ကိုယ်ကရက်ကြီးနေတာတစ်ခွလွယ်လို့အကုန်လုံးထူထူပဲလောကီသားတွေနဲ့ပြောတာဆိုတာဟန်ပန်အမူအရာ နော်နှုတ်ကထွက်လာတဲ့စကားတွေနော်ဒီခစ်စကားနဲ့ပြောဆိုရင်တော့ကလူတွေဆဲတယ်၊ तू လည်းဆဲတယ်၊နော်တော့ကလူတွေဒါဆားတယ်၊ तू လည်းဆားတယ်၊တော့ကလူတွေတောက်တယ်၊ तू လည်းတောက်တယ်၊တော့ကလူတွေဒီလိုပုံစံနေတယ်၊ तू လည်းနေတယ်၊အထူးတ biệt ရှန်ဆုံးอ่ะအဲ့ပုံစံနဲ့တွေ့နေပစ်တစ်ခုအဲ့ရက်ဆက်ကြံကြုတ်တာ तू လူတွေတတ်တဲ့ခါမှာသောသားနဲ့တတ်တာဒလဲစားချီချင်တဲ့စိတ်နဲ့ तू တတ်တယ်အဲ့ဒီຢာရီဖျားသိကမကြိုက်ဘူးနော်ကျမောက်ကျန်းစာဖတ်တဲ့ခါမှာဒီခါတွေနားလဲပို့လို့ရတယ်ဝိညာဉ်မျက်စီဖွင့်မှုလို့ အတတ်တချို့တော့သူတွေပြောပါတယ်ဆရာမကကျမတို့ဓမ္မဟောင်းကျံဖတ်တဲ့ခါမှာနားမလဲဘူးဗျနားမလဲတာ၄ရှိမှာပါတချို့ကြောင်းလဲလာကာစာကြီးကျန်းစာစာဖတ်တယ်လေကျမပြောတယ်ဓမ္မဟောင်းကျမဖတ်နိုင်မဟုတ်ဘူးတချို့ဥပမာစာလံကျန်လောက်အမျိုးလေးရေးပြီးဖတ်ကျန်နေရတယ်မဖတ်နိုင်ဘူးဓမ္မတိကျအောင်ရဆုံးဖတ်တပြေးပြေးမဝိညာဉ်ကမကုပ်ပြီးပိုပြီးယဉ်ကျက်လာပြီးဖရားသင်တယ်တော့သိချာကြတတ်ပြီဆိုဓမ္မဟောင်းကျံပြန်ဖတ်ကျမအဲ့လိုပဲအကြံပေးတယ်ဘာကြောင့်လဲနားမလဲတဲ့နေရာကိုရှုပ်ထွေးပြီးတချို့ကျန်းစာမှာဖတ်ချင်တော့လေပြစ်ထားလိုက်တယ် น้ำเล่าเราจปยบทาไปเดีส่วนอเมติจ้างวงพัพปะมห้องจม่พัพปะดมติดจ้งอาย่างสงพัพพัพปีเดกค่มาจะพีพีสุดทางบีเดิมห้องจ้างไมพัพเพระชื่อาเดีเยกว่ก็ไม่ยทาบุเดิมห้องจ้งก็บเลยบ่งมีตะบเวเนาะจะมาเราเดรดูมาเปลี่ยวบุตัววัดวเปลี่ยวเด้เบริมีอะไรเดิมติดจางเราเดรดไปมะโลเนะมะไกเนะมาทีเนยดิโลนน่ดิโลท้ายติดจ အဲ့လိုပဲဖြစ်တယ်။ဒီမကကဲတင်ချင်ရခါစားပြောင်းလဲလာခါစားဓမ္မတိချမ်းပဲဖတ်တယ်။ဓမ္မဟောင်းကြဖတ်နားမလဲဘူးလေငယ်လဲငယ်သေးတယ်ပြောင်းလဲလာခါစားနားမလဲဘူး။ဒါမဲ့တပြည့်ခို့နောက်ပိုင်းမှနားလဲတယ်။ဖိုက်အယမ်းခွန်အားရတယ်။ဒါမဲ့တချို့လူတွေကတော့ပြောင်းလဲလာခါစားကြတဲ့ဖတ်ပြနားလဲတဲ့လူလဲရှိပါတယ်။နော်ဖျားရှင်တယောက်နဲ့တယောက်ပြောတဲ့ပုံစံမတူဘူး။ကိုယ့်ရဲ့ level တွေမတူဘူး။ဖျားရှင်ဒီမတို့သင်တန်းပေးနေတဲ့ level လို့မတူဘူး။ဆိုတော့တချို့တွေနားမလဲဘူးဆိုလို့ရှိရင်ဟာဓာကြီးစဉ္စောင်ပစ်ထားဖို့မဟုတ်ဓမ္မတိချမ်းဖတ်ပါဗျာ။ အစ်မအများရန်ပြောတယ်ဗျာဒီစပြတ်ဖတ်မလဲဒါမတိကျမ်းဖတ်စရာရှိတယ်ရှီမာတဲ့မှာကိုလူကယောဟန်တမန်တော်ယောမဖတ်ဖတ်ပါလေအများကြီးပဲเนาะဖတ်ပါအခေါက်ခေါက်အခါကာဖတ်ပါเนาะအခေါက်ခေါက်ခါကာဖတ်ပါဗျာလေးကျမ်းအတိပေါ့တချို့ဗျာလေးဗျာလေးကျမ်းဖတ်ပြီးစရပလဲသွားရတဲ့လူလည်းရှိတယ်ဆိုတော့ဗျာလေးကျမ်းလည်းရှောင်းထားလို့ရတယ်เนาะမဖတ်နဲ့မဟုတ်ဘူးဖတ်ရမယ်စုတေချာတောင်းမိမှာဖတ်ပုံမှန်လေးဖတ်သွားနေတာကျန်လာရိဖတ် နော်နေရာရချင်နေဗျာရှင်စကားပြောမှုပြောတယ်ဗျာရှင်စကားပြောတဲ့အခြေခြေတေချာသူတောင်းဖြတ်ဝိညာဉ်တော့ဖျောက်ပြတယ်ဆိုတော့ဒီနေရာမှာအာအိတ်ဓမ္မဟောင်းကျန်လေးကိုအကြောင်းကျွန်မပြောနေတာဆိုတော့ဒီနေရာမှာဆက်ပြီးဖတ်တဲ့ခါမှာဒီလူတက်ချင်းပါเนาะဒါဝိင္းကြီးကျောင်းလေးနဲ့ပြောချင်းတယ်ဒါဝိင္းကြီးကဘာလုပ်ချင်းလဲဗိမ့်မလားရန်ဆောက်ချင်းတယ်ဒါဝိရဲ့ဖျားတင်ချစ်လာအရန်ချစ်တင်တော့ဒါဝိရဲ့စန်းစာတွေမှာဒါဝိကိုဘယ်လိုပြောထားလဲဆိုတော့အင်္ဂလိပ်စန်းစာမှာလေဓမ္မ After my own heart，我也生了，我们对了都，也是干部都表扬嘞，他也表扬了。我也生了，我们对了，他为我对比，他也为我吃了，也吃着，他为也要表扬吃了，吃着三两钱，我怕几，三两钱嘛，米啊几，他为啊，十数茶的三两呢，他要都不老吃的嘞，都要喂你，他要不老长大的嘞，啊，这那喂你，别的用啥个比乱嘞，也是干部表扬了，他为啊。 就闹瘟疫啊！你拍药伤啊，别乱别你嘞！嘿，瘟疫啊，拍药乱那时候不都得嘞？他为啥一千个药得啦呢？这马 e 上一撒乱哪拉怪地？好了，这卡得嘞，伢伢说一撒都乱得的，一撒乱嘞，瘟疫拍药不乱来没得用？没乱咋不瘟疫拍药？他为啥得？拍药都乱啦，拍药跟伤啊得，拍药跟乱知道？啊，有的啊，咋也乱嘞？啊，路上别人闹拍药的，啊，都有的啊，咋也这个？ ဖယားတင်ကိုသူအလိုလွမ်းတာကြွေးရဘာဒါဝိရဖယောင်းတိတ်ချစ်တယ်ဖယားကလည်းဒါဝိတိတ်ချစ်တယ်ဒါဗိမဲ့ဒါဝိကဘိမှန်တော့ဆောက်မဲ့ခါမှာဖယားတင်ဒါဝိဆောက်ခွင့်မပြုဘာကြောင့်လဲသိလားမင်းရလက်ကတွေးဆုံးနေလဲဖြစ်တယ်မင်းလူတွေအများကြီးတတ်တယ်ဘိမှန်တော့မဆောက်အောင်သူအရှမ်းဆောက်ခြင်းနဲ့ဘိမှန်သူတိတ်ချစ်တဲ့ဖယားတင်အတွက်သူအကောင်းဆုံးသူပစ္စည်းတွေစုထားတာရှောလမောဆောက်ခွင့်ရတယ်ပစ္စည်းအကုန်လုံးသူဖယားစုထားပြီးသား ดาวเว้ยสวยทาบิดาตกฉิดแต่ตัวจองใบมันน่ะตกสောက်ฉินน่ะสောက်ขึ้นไม่เอาดาวเว้ยบิโลคันซามเลยเนาะ तू ตกฉิดะพยาตินด้วยเลยกูกวยกูใบมัน तू สောက်ฉินน่ะสောက်ฉินน่ะ तू ตะ तू ใบมัน तू นันหน่อสောက်ตะคําดาวเว้ยก็ไม่เปาะบุจนเราก็นันหน่ออีมาณีเลยเนาะจนเราผันซีนคันลูตานันหน่อมาณีเลยจนเราผันซีนเนี่ยอะสิงจนเราโกกวยได้สิงก็ฮู้เต้มาณีเต้ดอมาเลยเต้ดอมาณี မဖြစ so ်နိုင်ဘူးဒါမဖြစ်တယ်လို့ဆိုပြီးဒါဝိကအချီးကျန်တာတော့ဆောက်ကျင်တာဖရာခွင့်မပြေဘူးဓမ္မဟောင်းကျမ်းထဲမှာလူတတ်တာတွေညာရှိမှာပါသွေးဆွနာညာရှိမှာဖရာတကယ်လူတတ်ခြင်းသွေးဆွခြင်းမှာအာရမြင့်တဲ့တဲ့ဖရာမဟုတ်ဘူးအာမင်အပြစ်ကြောင့်အချီးကြောင့်ဖြစ်သွားတဲ့ညာရှိတယ်။ဒါဝိဒီလောက်ချက်တယ်ဖရာတို့လောက်ချက်တော့သူလက်သွေးဆွနာတော့ဖရာတကယ်ဘိမှနာဆောက်ခွင့်မပြေဘူးသူအိမ်တော်ဆောက်ခွင့်မပြေဘူး ဆိုတော့ဒီနေရာမှာရှန်ဆောင်လူတွေအများကြီးတတ်တယ်တခါဆိုလို့ရှိရင်ဗာလဲဒေါင်ကီးဆိုတာမြင်းရဲ့မေးရိုးเนาะဒီဒရေးစာမြင်းရဲ့မေးရိုးကပြလူတထောင်လောက်ဆိုသတ်ပလိုက်သူအများကြီးလွတ်ခဲ့တယ်အဲ့ဒါတွေကချိန်မယ်ဆိုလို့ရှိရင်တော့တကယ်ရက်ဆက်တဲ့ဘိုင်းနေပါတယ်ပြီးတော့ခုနမိမလိုက်စားတယ်ကမ္မဂုံပြစ်ကိုနှစ်တက်ကျွလုံနဲ့ဗြဟ္မမဆုံးသူချစ်တဲ့မင်းကြီးဟာဖိလိစတိန်း ဒုတိယအဲ့ဒါနဲ့ဆင်မပြေဘူးနော်အဲ့မင်းကလေးကိုတခါတည်းနောက်ပြည်တနာတွေတက်ပြတ်သူ့ရဲ့ဖခင်ကအဲ့မင်းကလေးရဲ့အဖေကသူ့နောက်ဒါဝိတ်ရဲ့လူပြိုရံလုတ်တဲ့ဒါဝိတ်မောင် sorry ရှန်ဆုံရဲ့လူပြိုရံလုတ်တဲ့လူကြောင့် నే ပေးစားလိုက်တာအဲ့ကြမ်းမှာပြည်တနာတက်တော့အိမ်ကမှသူစိတ်ဆိုးတယ်နောက်ထပ်သူတော်ပြည့်ပတ်တက်တယ်သူကဘာလုပ်လဲဆိုပြည်တစာပြည်တစာနဲ့ပတ်တက်တယ်ရှန်ဆုံကဖျားရွေးကောက်ထားတော့နာစရီလိုပြည်တစာနဲ့ပတ်သက်ဖို့မဟုတ်ဘူးအပြစ်နဲ့ချူလို့မဟုတ်မဟုတ်သူပြည်တစာစီတွားတယ် အဲ့ဒါပြီးသွားရင်နောက်ထပ်သူနဲ့ပတ်သက်လို့ကဘယ်လိုလဲနောက်ဆုံးမင်းလေးအင်္ဂလိပ်စကားမှာ delay လားလို့ခေါ်တယ်နော် delay လားသူအပြစ်ထောက်ကျူးလွန်စီတော့သူမယုံကြည်ဘူးပဲ if listening တူပတ်သက်သွားတယ်နောက်ဆုံးသူကိုယ်တိုင်းတော့မစ္စည်းဖောက်ခံရပြီးမျက်လုံးကန်တဲ့ထိဖြစ်သွားတာဒီမင်းလေးအပြင်ဖြစ်တယ်အရန်ကြိုက်တယ်ဒီမင်းလေးတို့တအားချက်တယ်အရန်လျှောမှာပေါ့နော်ကြည်ရတာစန်းစားဖတ်ကြည့်တဲ့ခါမှာအရန်ချော်ပြရန်လှပြရန်ဟိုတခါလေးမူရမာယာများတဲ့မင်းလေးဖြစ်ပုံရတယ် စကားတွေအမျိုးလှဲပတ်ပြတူပြောတယ်လေအာသူချစ်တယ်ဆိုလို့ရှိရင်အဲအဲ့လိုသုံးတာလေအာဒီခစ်မပေါ်ရဲ့စကားမဟုတ်တော့ဟိုกระရက်ရှိနေတာအဲတချို့ခုမှထင်တာမဟုတ်ဘူးဒါဟိုกระရက်သူချစ်တယ်ဆိုလို့ရှိရင်နော်ကိုကိုကမပြောဘူးတာအဲဥပမာကိုကိုကချစ်တယ်ဆိုလို့ရှိရင်ပြောပါလားအမျိုးမျိုးပြောမှာပေါ့နော်အဲအဲ့လိုမျိုးကြီးကျမတွေတိတ်မတော့ကြာကြိုးစားပြီးတွ့ကြည့်တာတွ့ကြည့်တာအာတိတ်ပြင်ပြေပုံမရဘူးဘယ်သူမှလည်းတိတ်ပြင်လက်ခုပ်တီးတာလည်းမကြရအောင် မနွဲတက်ဘူးလေနော်ဒီကျမတို့အဲ့လောက်ကြီးနွဲ့နွဲ့ရရရတိတ်မလို့တက်ဘူးဆိုတော့โอเคဆိုတော့ဂျେဇူးတော့ဗာပဲဖီးယားတင်သိတယ်သူ့ဟာနဲ့သူသိရဲ့ဒီလိုလူဝတ်ဒီလိုဆိုဒီလိုနဲ့တန်နဲ့ယောက်ျားလေးကိုပဲသူပေးထားတာနော်မနွဲတက်ပါဆိုတော့အရှင်းပြည့်တဲ့လူပြင်ဆင်ပေးထားတယ်ဆိုတော့နွဲတက်တယ်လူနဲ့နွဲတက်တဲ့တိုင်းပေါ့နော်ဆိုတော့ဒီနေရာမှာဒီနေရာမှာဘယ်လိုလဲဆိုလို့ရှိရင်သူအဲ့လိုလုပ်တဲ့အခါမှာနောက်ဆုံးသူအပြစ်တည်းသူများကျူးလွန်တယ်နော်သူနဲ့ကျူးလွန်နေအပြစ်လို့ကမင်းလေးအားတော့ကြည့်လိုက်လို့ရှိရင်မယုံကြည်သူမြုံကြည်သူပြစ်ဒဏ်အဲ့လိုမျိုးပဲဖြစ်နေ နော်ဆန်ဆောင်းကျိုးလို့ ਨੇ ပြစ်တယ်တပတ်သူပြစ်ကျိုးလို့မှတ်သူဖန်ဆင်းခဲ့တာလာမဟုတ်ဘူးဣတိလာလူတွေကဲတိမှုအတွက်သူဖန်ဆင်းခဲ့တာနော်ခုလားအဆကရေကျွန်တော်သူပြတာပြထွတ်ထွတ်ချက်ချက်မွေးဖွာလာတဲ့တာသူများတယ်မတူအာကြီးတယ်နော်အမးကြီးသူလုံနိုင်တယ်ဒါမှမယ်လိုဖြစ်တယ်အဲ့တော့သူရဘွားဘယ်လိုဖြစ်လဲလူတကောနှမဘွားနော်ကျွန်တော်နောက်ကောင်းစနောက်အပိုင်းတကောဗါလဲလူတကောနှမဘွားဖြစ်သွားတယ်ဒဘယ်လိုက်သူကဒဘယ်လိုက်ဖြစ်သွားတယ် အပြင်မှအကြည့်မယ်ဆိုလို့ရှိရင်ဖျားဝေအာကြည့်ချင်းပုံဆောင်တယ်သူပုံဆောင်ဟာဖျားတဲ့ရွေးောက်ထားရှန်ဆုံး Nazirite လူမွေးကြတဲ့ Nazirite လောအဲတော့သူသပိယလုံးဝမဖြတ်ဘူးမွေးကြတဲ့ Nazirite လောအပြင်မှအကြည့်မယ်အပြင်မှအကြည့်မယ်ဆိုလို့ရှိရင်ဖျားတဲ့အာကြည့်တဲ့ပုံပေါက်တယ်ဖျားတဲ့ယားနဲ့ရှိတဲ့ပုံပေါက်တယ်ဒါမယ့်အแทယ်မှာမဟုတ်ဘူးသူညနှလုံးသားဖျားနဲ့ယားဝေးတယ်နှလုံးသားဖျားနဲ့ဝေးတယ်အဲတော့ဒီမှာ His long hair symbol of consecration did not separate him from sin no သူရသပင်းရှည်ရသူအပြစ်မလုပ်ဘဲတမားဆီးနိုင်ဘူး အပြាច់ကြည့်မယ်ဆိုလို့ရှင်ဟာဖရားသခင်ညို့လိုက်တာဟာဖရားသခင်ရွေးကဘုရားသခင်မှာပျော်နေသူ့စပင်းတော်မှာဖြစ်ဖို့ဘုရားကိုဆက်ကပ်ထားတာဒါပေအဲ့ဒါကသူ့အဖြစ်ကနေသူမတားဆီးနိုင်ဘူးဒါမဖရားရှင်အန်ဩစရာဘုရားဖြစ်တယ်ကျမတို့ဖရားရှင်အန်ဩစရာဘုရားဖြစ်တယ်အာမင်ကျမတို့ဖရားသခင်အားလေကျမတို့ရွေးကောက်ထားဆိုကျမတို့ဘုရားတွေကိုခွင့်ပြုရတဲ့အတိုင်းသူဘုံတော်တက်သုံးခွင့်ရတဲ့ဘုရားဖြစ်တယ် ရှန်စုန်ဝနေနေပြစ်တယ်များကျိုးလွန်နေနော်မဟုတ်တဲ့ຢာတွေသူအများကြီးရွေးချယ်ခဲ့တယ်ဒါပေမဲ့အဲ့ဒီအရာပေါ်မှာဖျားပြည့်ကသူလုတ်ချတဲ့ຢာကိုဖျားပြည့်ကသူ့ရဲ့ purpose သူ့ရဲ့ရွေးချယ်သူပြစ်အောင်လုပ်တယ်သူ့ရဲ့ရွေးချယ်ချက်ပါလို့ဆိုရင် Philistine လူတွေကနေဣသိလလူတွေသူရွေးချယ်သွားဖို့အတွက်ဆိုတော့ရှန်စုန်ရဲ့သောတာတွေနော်မုန်ဒီမှုတွေဂလဲဆာချစ်မှုတွေသူလုတ်တဲ့အရာတွေများရှိတယ်ဒါမှဖျားပြည့်အဲ့ဒါအသုံးပြည့်သွားတယ်ကျမတို့က 拍鸭子看啊，去了，越搞差的路来撇的，这马路个片线都没有了，啊，走了都没有钱了，这马路片的跟白鸭的色个嘞，色个的鸭婆嘛片线都没有多少嘛撇了。啊，从这个鸭婆嘛，你看嘛，拍鸭是那么的路的鸭的描写，但万一鸭的阿龙啊，这马路片的不是四五条路嘞，这臭到人没了去哪里？撇大的在找低保哥哥，哈。 တန့်ရှင်တော့လူဆိုပြီးကိုယ်ကွယ်ဖို့တောင်မဟုတ်ဘူး။ဟာဒီလူအဖင်နော်နမိတ်လက္ခဏာကြီးဖြစ်တယ်။ဒီဆီယားမကြီးအဖင်နမိတ်လက္ခဏာကြီးဖြစ်တယ်။ဒီဆီယားကြီးအဖင်နမိတ်လက္ခဏာကြီးဖြစ်တယ်။တချို့တော့အရာတွေကောင်းပါတယ်။ကောင်းပါတယ်။တကယ်ပဲသူတို့အဖင်ဖြစ်သွားတယ်တကယ်တန့်ရှင်တော့တချို့တော့အရာတွေကဖះကသူ့အသုံးပြတာ။သူခွင့်ပြုတဲ့နေရာပိုင်းမှာဖះရှင်အသုံးပြတာ။သူ့ထဲမှာဖះက100%ရှိချင်မှရှိမယ်။အဲ့အတွက်ကြောင့်မို့ကျမတို့လူကိုကိုယ်ကွယ်ဖို့ အယံတည်ထားပဲလူကကိုယ်ွယ်မိတော့သူမဖြစ်ဘူးယံရဲကြီးတယ်လူနောက်ကိုလိုက်တော့သူမဖြစ်ဘူးယံရဲကြီးတယ်ဖခင်နောက်ကိုပဲလိုက်တော့သူဖြစ်ပါစေအာမင်လူနောက်ကိုလိုက်တော့သူမဖြစ်ပါစေနဲ့လူက100%နှလုံးသားထဲမှာဖခင်မရှိတဲ့ချိန်တွေအများကြီးရှိနိုင်တယ်လူနောက်ကိုလိုက်တော့သူမဖြစ်ဘူးယံကြီးတယ်အားတောင်တချို့တော့သူတွေလူနောက်ကိုလိုက်မိတဲ့အခါမှာလူကိုယ်ွယ်မိတဲ့အခါမှာဒီအမှုတော့ဆောင်းဒီဆရာကြီးဒီဆရာမကြီးကြဆင်းသွားတဲ့အခါမှာကိုယ်ကဘာလိုက်ပြီးကြပါတယ်ကိုယ်ကဘာလိုက်ပြီးဖခင်နဲ့ဝေးသွားတယ် ဒီလူကဖျားအမှုတော်ဆောင်ဖြစ်တယ်နာမည်ကြီးတဲ့ဆရာကြီးဖြစ်တယ်ဟိုးအနောက်နိုင်ငံတွေမှာအများကြီးပဲဖြစ်တယ်ဂျေဇုတော့တောင်ခုရဲ့ဘိုင်းတွေမှာမကြားရတော့ဘူးလွန်ခဲ့တဲ့9နှစ်လောက်ဆိုလို့ရှိရင်အမေရိကဆရာကြီးကနေဒါဆရာကြီးတွေခဏခဏအလိုမျိုးတွေကြားရတယ်နာမည်ပြက်တာတွေဖြစ်တယ်တကယ်တရားဟော့တရားဟော့အားရပါးရဟော်ပြီးအရင်ကောင်းတဲ့ဆရာကြီးတွေလူတွေအများကြီးပြောင်းလဲတယ်ဟာသူတို့သင်းတော်ဆိုလို့ကထောင်နဲ့တောင်းနဲ့ရှိတာအဲ့အသင်းတော်ဆရာကြီးတွေဒီလောက်တရားကိုရေးရက်တောက်ဟော်နေဆရာကြီးတွေ လူရရတို့ပြည့်သက်စာနဲ့မိတယ်။အာအဲ့လိုမျိုးတွေဖြစ်တယ်။ငွေအလွဲသုံးစားလုပ်တယ်။အဲ့တာတွေဖြစ်တယ်ဖြစ်တယ်။သတို့တက်တာမှာနမိတ်လက္ခဏာတွေမဖြစ်ဘူးလားဖြစ်နေတာပဲ။သတို့အဖေလူတွေမပြောင်းလဲဘူးလားပြောင်းလဲနေတယ်။သတို့အဖေလူတွေရဲ့တက်တာမှာဟိုဖယားနဲ့နီးကချင်းတွေမဖြစ်ဘူးလားဖြစ်နေတယ်။လူတွေဖယားကြောင်းတဲ့မှာပြည့်မနေဘူးလားပြည့်နေတယ်။ရှန်အောင်ထွက်နေတယ်။ဒါမဲ့သတို့တက်တာမှာဒါတွေဖြစ်ကတ်တယ်။ အားကြောင့်ကျမတို့လူကုန်မကိုကိုွယ်မည်ပေါ့အာမင်လူရဲ့နောက်ကုန်မလိုက်မည်ပေါ့အဲ့ဒါတိတ်ပြီးရေးကြည့်တယ်ရှန်စုံရဲ့တက်တော်ကြည့်သူ့အဖေနမိတ်လက္ခဏာကြီးဖြစ်တယ်ဖြစ်တယ်ဒါပေမဲ့သူ့ရဲ့နှလုံးသားထဲမှာမရှိဘူးနော်သူ့ရဲ့နှလုံးသားထဲမှာအဲ့ဒါလည်းမရှိဘူးဒါပေမဲ့ဖ ia သူကသူ့ရဲ့ဘုံတော်အတွက်အသုံးပြတာသူ့ရဲ့ဘုံတော်အတွက်အသုံးပြတာကျမဆိုဟိုးတော့ကြောင်းလဲလာခါစတော့ကြားခဲ့တဲ့အရာတစ်ခုကျမနားမလည်နိုင်ဘူးတကယ်နားမလည်နိုင်ဘူးဟိုကျမတို့ဒီချင်းပြနေတဲ့ဘက်မှာ revival တွေအရန်ဖြစ်တယ် revival တအားဖြစ်တယ်ချင်းပြည်နယ်မှာ1900နဲ့အာ80ကျော်လောက်တော့ဖြစ်မယ်ကျမတို့နောက်မှပြန်ကြတာပါဗျတတိယအိစလာတဲ့ revival เนาะဆရာကြီးဥဟောင်းလန်ကမ္မလို့ဆာပီတရားဟောတော့စပီချင်းပြည်နယ်မှာ revival တွေဖြစ်တယ်လူတွေအရှမ်းပြောင်းနေတာ meeting meeting လေဟိုးတခါတည်းသူတို့မှတဲတွေထိုးပြီးတော့တခါတည်းသူတရားဟောပွဲတွေလုပ်ကြတယ်လူတွေရွာလိုက်ရွာလိုက်ပြောင်းနေတာပြောင်းနေတဲ့ခါကြတော့လေမတရားဟောတယ်လို့အရန်ပေါ်လာတယ် ဘာလို့တရားဟောဆရာတွေအများနာမယ်ကြည်တယ်ပေါပူလာဖြစ်တယ်လူချစ်လူခင်များဆိုလူတိုင်းကတရားဟောဆရာဖြစ်ချင်လာတာလူတိုင်းဧဝံဂေလိဆရာတွေဖြစ်ချင်လာအဗ ेंजेल စ်ဆိုရအောင်အော်အရန်ထင်ကြီးတာအဗ ेंजेल စ်ဆိုတော့တကယ်လူတွေကဖူးဖူးမှောက်ထားတာတကယ်တော့မအများကြီးပေါ်လာအဗ ेंजेल စ်တွေပေါ်လာတဲ့ထဲမှာညစ်မှကြားခူးတာပေါ့နော်ကျွန်မအဆရနားမလဲဘာကြောင့်ဖြစ်တယ်နားမလဲအခုတော့နားလဲဟွာတယ်အခုနားတယ်ဆိုတော့ဒီနေ့မှဘောပေါ်ကြာပါပြီနော်ဒီနေ့မှသဘောပေါက်သွားတယ်ထင်နေမှဆိုလို့ဆိုတော့ဓာတီလည်းအွန်လိုင်းမှာလွှင့်အောင်ပဲဆိုတော့လည်းရှင်းအောင်ပြောပြထားရတယ် ဆိ so, ုအဲ ist, ့ဒီတ so, ော့အကြားတယ်ဘာသူပဲွာဆိုကျွန်မမသိကျွန်မအကြားတယ်။ Evangelist တွေအများနာမယ်ကြလူတိုင်း Evangelist ပဲဖြစ်ချင်းတယ်။အဲ့မှာတချို့ကလည်းအဲ့လိုဆပီတရားထွက်ပြီးဟောတယ်။ဟောပြီးတော့ဗေဂျာအားဧဝံဂေလိခီစင်ထွက်တယ်၊ Gospel ထွက်တယ်။အများနာမယ်ကြလေ Gospel Gospel ဆိုတာ။အဲ့မှာတအားနာမယ်ကြလေချင်းပြနေမှာ။ Gospel ထွက်တဲ့လူတွေတအားကြောင်းလေတယ်။ကြောင်းလေတော့ဒီဆီရာတာဆီရာပဲခေါ်မှာပေါ့နော်။ဒီဆီရာတဲ့အဲ့လိုပဲသူတရားတွေလိုက်ဟော။အော်လူတွေတအားကြောင်းလေတယ်။လူတွေလက်ထုနောက်လိုက်တယ်။ ဒါပေမဲ့အဲ့ယူအာနေချပီနောက်တော်သွားတဲ့ခါမှသူဘာလဲအဲ့ယူအာနှွားကိုခိုးသွားတာသူကနှာကိုခိုးရဲခေါက်တာဟဲ့ဘယ်လိုဖြစ်တာလဲဒီစရနှွားခိုးသွားတယ်เนาะထွက်တော့ဝိညာဉ်ပဲယူသွားမှာနှွားပါသူကဆွဲသွားတာဆိုတော့အဲ့လိုဟာမျိုးဒါတကယ်ဖြစ်ပြပါတော့တကယ်ဖြစ်အဲ့လိုဖြစ်တာဆိုတော့ကျမတော့နားမလဲဘူးနားမလဲတဲ့ခါကျတချွတ်ဘယ်လိုထင်လဲဆိုတော့ဟာဒီဝိညာဉ်လူတွေကိုရှောင်ကြဒါမှားတယ်အာဝိညာဉ်ကိုင်းဟိုးတော့ဒီလူငယ်တွေទីမှောင်မို့လူကြီးတွေទីမယ်နော်ဟိုးချင်းပြတယ်တွေမှအဲ့လိုမျိုးတွေဖြစ်ဘူးတယ် အမျိုးမျိုးတွေအလုံးမျိုးတွေဖြစ်ပေါ်တယ်။ဆိုလိုတာကဘာလဲဖယားတကံမမှားပါဘူး။တန်ရှင်တော်ဝိညာဉ်တော်မမှားဘူး။ဒီဟောနေတဲ့တရားမမှားဘူးလူကမှားနေတာ။ဟောနေတဲ့တရားကောင်းနေအောင်လူပြောင်းနေတယ်။ပြောင်းလဲပေမဲ့ဘလို့ဖြစ်သွားလဲဆိုလို့ရှင်လူရဲ့ထဲမှာရွေးချယ်မှု။ဇာတိနဲ့တောင်လဲရှင်ပြန်ပြီးဖြစ်နေတဲ့အခါမှာတัวမဟုတ်တော့ရွေးချယ်ဝါရယ်။အဲ့ဒီအရာတွေဖြစ်ကဘလို့ဖြစ်လဲဖယားနာမယ်ဖြစ်တယ်။ပြောင်းလဲတဲ့ဒီဣဝင်ဂေလိဖွင့်နေနာမယ်ဖြစ်တယ်။ဟာဣဝင်ဂေလိဆရာလေးလည်းမခန့်တဲ့ အိုးအင်္ဂလိပ်အရိုင်းတရားမဟုတ်ခိုင်းချာနဲ့တချို့နေရာတွေမှာအဲ့လိုအမျိုးမျိုးပေါ့နော်ကော်လာဟာလာတွေជីជីជីပြီးမကောင်းတဲ့ຢາတွေဖြစ်ဖြစ်အဲ့လိုမျိုးတွေဖြစ်ကုန်တာတကယ်တော့တရားကောင်းတယ်အာမင်ဖျားဆစ်မှန်တဲ့ဖျားဖြစ်တဲ့တရားကောင်းတယ်ဒုက္ကပတ္တိရောခံရနေတကိုယ်ကြီးတယ်ဒါပေမဲ့တဲဆောင်တဲ့လူရဲ့တက်တာမှာမတန့်ရှင်းတော့ຢာနေလောက်ဆောင်တဲ့အခါအဲ့ဓာတွေဖြစ်တယ်ကျမတို့လည်းကြောက်ကစားနားမလည်ဘူးကျမတို့လည်းနားမလည်ခဲ့ဘူး ဒါပေမဲ့နောက်ပိုင်းမှာဖျားရှင်ပေါ်ပြရတယ်เนาะဖျားကာမှမမှားဘူးနှုတ်ကဘတ်တော့မမှားဘူးဟောဝနေရတဲ့ကေတင်ချင်းတရားမှမမှားဘူးတည်ဆောင်တဲ့လူရှန့်ဆုံးလို့ပဲเนาะရှန့်ဆုံးတဲ့သားမှာဣတိလာလူတွေသူရွေးကောက်တယ်တရားသူကြီးအဖြစ်နော်ရှန့်ဆုံးကလေဣတိလာလူရဲ့တရားသူကြီးဖြစ်သူအုပ်ဆိုးခဲ့တာအဲ့တော့သူတို့စီမှာဘယင်မရှိဘူးပရမဆောင်ဘယင်ကဘယ်သူလဲဆိုလို့ရှိရင်ရှော်လူရှော်လူဘယင်ရှော်လူကဘယင်ဖြစ်မလို့ဆိုးခင်မှာတရားသူကြီးတွေအုပ်ဆိုးခဲ့တာရှန့်ဆုံးကသူတို့ရဲ့အခုခေတ်စကားနဲ့ပြောဆိုသမရာပေါ့ ကျမနားလေတဲ့စကားနဲ့ပြောဆိုမြန်မာပြည်စာဓမ္မရာဣတိလလူတဲ့ဓမ္မရာပေါ့ခေါင်းဆောင်ဒါမဲ့သူကပါလေအကုံလုံးလောက်တာနော်ဟမ်ခိတ္တစာနဲ့လည်းမှာယွန်းနေမိမလွတ်နေလည်းမှာယွန်းနေအရက်သေးသောက်စားတယ်ရက်ဆက်တယ်အကုံလုံးလောက်တယ်ဒါမဲ့သူခေါင်းဆောင်ဖြစ်နေတာဒါမဲ့သူ့အားဖြစ်ရောဖိလိတိတီလူတွေကိုသူမနိုင်ဘူးလားနိုင်တယ်ရန်သူတွေသူမတိုက်ဘူးလားတိုက်တယ်နော်ရန်သူတွေသူအများကြီးတိုက်တယ်ဆိုဒီနေရာမှာကျမပြောချင်တယ်အဲတော့ကျမတို့ခေါင်းဆင်ပါလေ အပြစ no? ်န nice ဲ့ကစားတော့နာစရီလို့နော်အပြစ်နဲ့ကစားတော့နာစရီလို့ဆိုတော့ဒီနေရာမှာကျမတို့ဆက်ပြီးကြည့်မယ်ကြည့်တဲ့ခါမှာရှန်စုံရဲ့နှလုံးသားကတော့ပါတယ်အပြစ်အပြစ်ပဲလှုပ်ရှားတယ်ကျမတို့နှလုံးခုံနေခုံနေလို့ပြောတယ်ရှန်စိုးရဲ့နှလုံးကဘာနဲ့ခုံလဲဒီလားအပြစ်အပြစ်အပြစ်ဆိုပြီးတော့ခုံနေတာသူ့နှလုံးသားဒါပေမဲ့သူရဲ့ခွန်အားကိုတော့ပါလဲဘုရားရှန်သုံးပြူတယ်အဲ့တွသူ့ရွေးကောက်ထားတာဖြစ်တဲ့အတွက်ကြောင့်ဘုရားကရတဲ့အနေနဲ့သုံးပြူပြီးတော့သူ့ဘုံတော်သူသုံးပြူတယ် တကယ်လို့သာရှမ်းဆုံးတာရင်နော်၊သူ့ရဲ့ကိုခန္ဓာတစ်ခုလည်းမဟုတ်ဘူး။သူ့ရဲ့စိတ်၊သူ့ရဲ့နှလုံးသား၊သူ့ရဲ့ခံစားချက်တွေကိုဖျားခက်တ ống ပြို့ဖို့များအတ်ခက်မယ်ဆိုလို့ရှင်။ဘယ်လောက်များကောင်းမလဲ။တန်ရှင်သောဝိညာဉ်သောအौဆိုးပါဆိုပြီးသူဆက်ကက်ခက်ဘယ်လောက်ကောင်းမလဲ။ကိုခန္ဓာတစ်ခုလည်းမဟုတ်နော်။ကျွန်တော်ရဲ့နှလုံးသားတန်ရှင်သောဝိညာဉ်သောအौဆိုးပါ။ကျွန်တော်ရဲ့တွေးခေါ်တွေတန်ရှင်သောဝိညာဉ်သောအौဆိုးပါ။နော်ကျွန်တော်ရဲ့တက်တာထဲမှာယေရှုဖျားအဲ့ချိန်မှာတို့ယေရှုတော့မသိသေးဘူး။ယေရှုဖျားလောကမှာလူစားတိမခံသိဘူးအဖပြားအौဆိုးပါ။ အဖအဖျားအတွက်ခွင့်ပေးတယ်လို့များရှန်ဆုံးကဆက်ကပ်ခဲ့မှာဆိုရင်ဘယ်လောက်များကောင်းမလဲဘယ်လောက်ဘုံတော့ထင်ရှားမလဲဘယ်လောက်ဤတိရလိုမျိုးတွေအတွက်ပြောင်းလဲခြင်းဖြစ်မလဲအာမင်အဲ့ဒီအရာသူ့အပြင်ဖြစ်နိုင်တယ်ဒါဗိမေမဖြစ်ခဲ့ဘူးမဖြစ်ခဲ့ဘူးအဲတော့ဆရာကြီးတောက်ပြောခဲ့တဲ့ဇာတ်တခုရှိတယ်အဲဆရာကြီးနာမည်လဲနတ်ရေဗင်ဟီယိုလို့ခေါ်တယ်သူပြောခဲ့တဲ့ဇာတ်တခုပါလဲဆိုလို့ရှိရင်အိမ်မအဲ့လူ၃ယောက်မှာ ကျမတို့လူတိုင်းလူတိုင်းရဲ့အထက်မှာရှိတယ်တဲ့လူ၃ယောက်ရှိတယ်တဲ့နော်ဒီမှာသူပြောခဲ့တာကျမသူပြောခဲ့တယ်မှာ photocopy ဆွဲထားတယ်သူကလူ၃ယောက်ဒီမှာလည်းရှိမယ်လူ၃ယောက်ကတဲ့ကျမတို့အထက်မှာရှိတယ်တဲ့အဲ့မှာသူကဘလို့ပြောထားလိမ့်ဆိုအဲ့၃ယောက်ကဘာလဲဆိုလို့ရှိရင်ပထမ the one we think we are ငါဘသူလဲလို့ဆိုငါငါဒီလိုပုံကူဖြစ်တယ်လို့ကျမတို့ထင်နေတဲ့လူအဲ့ဒါရှိတယ်တဲ့ the one other people think we are လူရက် तू อ่ะဒီလိုပုံပ꼴ဖြစ်တယ်လို့တခြားလူတွေအမြင်နဲ့ရှိနေတယ်လူเนาะနောက်တစ်ခွဟာဗာလဲနောက်ဆုံးတစ်ခွတ်ဗာလဲအဲ့ဒါ the one god know who we are เนาะဖခင်တကယ်ကျွန်တော်တို့ဘယ်သူလဲဆိုတော့သိနေတယ်လူကျွန်ောက်ထဲမှာတုံရောက်ရှိတယ်ပိုဘီရှောင်းပြောမယ်ပြောမယ်ဆိုလို့ရှိရင်ဥပမာကဲကိုအောင်လေးခဏလေးမတည့်ရက်ပြပိုဘီရှောင်းเนาะကျွန်ောက်မြင်တာအောင်ပါเนาะဒီနေရာမှာ ကိုအောင်လင်းကိုကျမတို့မြင်တယ်ကိုအောင်လင်းဘယ်လိုလူလဲလို့ကျမမေးမယ်ဆိုလို့ရှင်ကျမတို့ထွက်လာมาပဲဖြီးတယ်เนาะကျမမေးဒီမှာရှေ့တူတငွေချင်းမေးကိုအောင်လင်းကဘယ်လိုလူလဲပြောပါအောင်ဟိုဘက်မှာဆ iam มาဒီမှာမေးမယ်မိလီတသိန်းဦးမေးမယ်ကိုအောင်လင်းကဘယ်လိုလူလဲဆိုမိလီတသိန်းတခုထွက်လာมาပဲထုံนี่ဆိုကိုအောင်လင်းကိုကျမမေးကိုအောင်လင်းကိုကဘယ်သူလဲဆိုပြောပါအောင်ဟာသူအကြောင်းသူပြောမိလီပြောတာကသူပြောတာနဲ့တူမလား မတူဘူးပါစော်ကိုအောင်လေးကမီးလည်းမြင်တယ်အမြင်နဲ့ပြောနေတာကိုအောင်လေးကိုကိုကိုထင်တဲ့ထင်ရှိတယ်အမြင်ရှိတယ်အထင်မအောင်အမြင်ကိုကိုငါဒီလိုပုံကုတ်ဖြစ်တယ်ငါဒီလိုဖြစ်တယ်ငါဒီလိုဖြစ်တယ်ရှိတယ်နော်အဲ့ဒီပြင်ကျမတို့ခရီးကိုမြင်လို့ဆိုဖီးယားတကင်ကိုကိုအောင်လေးဘယ်လိုပုံကုတ်လဲဖီးယားရှင့်သူမြင်တဲ့အမြင်ရှိမယ်အဲ့ဒီတော့ခွက်ကျမတို့ချက်စတူမလားမတူနိုင်ဘူးနော်အဲ့ဒီတော့ခွက်ချက်စတူမလားလုံးဝမတူနိုင်ဘူးမတူနိုင်ဘူး မကြောက်မတူလေကျမတို့အမြင်နဲ့အမြင်ချင်းနဲ့မတူဘူးကိုအောင်လင်းကိုမီးတို့မေးတာတခုတော့မကောက်နောက်ရောက်ထပ်ပြီးမှအင်းနိုင်မအင်းနဲ့ကောင်လို့ဘယ်လိုမြင်လဲမီးလေးပြောတာနဲ့မအင်းနိုင်ပြောတာနဲ့တူမှာမဟုတ်ဘူးမတူဘူးလုံးဝတူမှာမဟုတ်ဘူးဆိုတော့ကျမတို့ကငြင်းတဲ့အမြင်ဘသူ့အမြင်ကအမှန်ဆုံးလဲဖျားတစ်ခင်အမြင်ကအမှန်ဆုံးဖြစ်တယ်เนาะကျမတို့ဖျားတစ်ခင်ကျမတို့ငြင်းတဲ့အမြင်ကအမှန်ဆုံးဖြစ်တယ် အဲ့ဒါကြောင့်ခွက်လာကျမလို့ပြောတဲ့အရာဒါဖြစ်တယ်။ရှမ်းစုံကိုလူတဲ့သူမြင်နေအမြင်ရှိတယ်။သပင်ရှည်ကြီးတဲ့အုတ်ဆုံးရဲ့သမရဟာအာကြီးတယ်။ရန်သူတွေတိုက်နိုင်တယ်၊လှုပ်နိုင်တယ်။အဲ့အမြင်တဲ့မျိုးသူ့ထဲမှာသူ့ကိုယ်သူသူမြင်နေတယ်မြင်၊တိနေတဲ့ဟာတကုတ်။ဒါပေမဲ့ဖယားသူမြင်နေပြီးမတူဘူး။ဂျေဆုတင်တဲ့ကောင်းလေး။လက်ခုပ်တီးပြကောင်းလေးကိုကျမတို့အားပေးရအောင်။အဲ့ဒါကြောင့်ဒီနေ့မနေ့မှထိုင်နေတဲ့လူတွေကျမတို့မြင်ချင်းတယ်။ဘဲအမြင်အမှန်ဆုံးလေ။ ပေးအမြင်ကိုကျမတို့ပထမဦးစားပေးရမှာလေဖယားရဲ့အမြင်ဦးစားပေးရမယ်ဟုတ်ပြီဖယားရဲ့အမြင်ဦးစားပေးရမယ်ဆိုလို့ရှင်ဖယားကရှန့်စုံကိုမြင်တဲ့အခါဘယ်လိုရင်းလဲစက်ထဲမှာဖယားကရှန့်စုံလုံနေတာမြင်တဲ့အခါဖယားကဝမ်းမြောက်မလားဝမ်းနေမလားဝမ်းနေမယ်ဘာသောတည်းသူဖြန်ဆင်းတော့ကဒီတော့ဖြန်ဆင်းထားတာမဟုတ်ဘူးဖြန်ဆင်းထားတာမဟုတ်ဘူးအဲ့ဒါကိုမြရှန့်စုံကတိပချချင်းကြောင်းလဲမကောင်းဘူးလားအရင်ကောင်းလဲမှာပေါ့ ကျမတို့အားလုံးခုနပြောကြတယ်ဖခင်ရဲ့မြင်တဲ့အမေကအမှန်ဆုံးဖြစ်တယ်ဖခင်ရဲ့မြင်တဲ့အမေကအကောင်းဆုံးဖြစ်တယ်ဆိုတော့ကျမတို့တက်တော်မြေဖခင်တမီကိုကိုတော့ဖော်ပြပါဘဏီယာမှာတမီပြောင်းလဲဆရာရှိတယ်ဘဏီယာမှာဒါပြောင်းလဲဆရာရှိတယ်ဖော်ပြပါဆိုပြီးဖခင်တခင်ကိုကျမခွင့်ပြုမှာစွင်ဘလောက်ကောင်းမှာလဲပြီးတော့ဖခင်ပြောလာတဲ့အခါမှာလဲပြောင်းလဲခြင်းနဲ့ဆိတ်ရှိပို့လိုတယ်နောင်တလမ်းကိုခေါ်လာတဲ့အခါမှာနောင်တရရပို့တယ်ဆိတ်ရှိပို့လိုတယ်နော်အဲ့တွရှိပို့လိုတယ် မရှိတဲ့ခါကျအဲ့ဒါပြဿနာဖြစ်တာဖြစ်တယ်တခါတလေကျမတို့ဒီမှာရှေ့ယုံကြည်သူတွေဘယ်လိုဖြစ်လဲ။မွေးက래ရယုံကြည်သူမိဘနေမွေးလာတဲ့ကျမတတော်များများပါနော်။ IEM ဖြစ်မှာတော့တတော်များများတခြားပါတာပြောင်းလဲလာတာရှိတယ်။ဒါပေမဲ့ဒီဝက်လောက်ကပါလဲယုံကြည်သူမိဘနေမွေးလာတယ်။ခရစ်ယာန်မိဘနေမွေးလာတယ်။မွေးက래ခရစ်ယာန်ဖြစ်နေတယ်။နော်မွေးက래ခရစ်ယာန်ဖြစ်နေတယ်။မွေးက래ခရစ်ယာန်နီးနေကြီးပြင်းလာတယ်။ငယ်ငယ်ကတည်းကစိုင်းနစ်စုတက်တယ်လို့ရှိတယ်။နော်ပုံမှန်ကြီးမတက်ပြေနိုင်အောင်မတက်ခဲ့တဲ့လူတွေဖြစ်တယ်။ကြီးလာတော့ဘုရားဆောင်တက်တယ်စိုင်းကိုဘုရားဆောင်လာတယ်။ လာရမယ်ဆိုတော့အော်တိုမက်တစ်ဖြစ်နေတာဆိုင်းနေစုံဖျားချောင်းသွားမယ်ဒါပိုင်းငင်ငိကြတဲ့ပုံသွင်းခံထားရတယ်ခရစ်စတန်တက်တော်မွေးပါဆိုင်းနေစုံဖျားချောင်းသွားမယ်ထိုင်မယ်အလှငွေထည့်ရမယ်နော်ဟိုဒီမှာမတ်တက်ရပြီတချင်းစုံတဲ့ခါမှာစိုးရမယ်တရားနာတဲ့ချိန်မှာထိုင်ပြီးနားထောင်ရမယ်ဒါအော်တိုမက်တစ်ဖြစ်နေတာနားထောင်ပြီးလို့ရှိရင်ပြန်မယ်ဟိုနောက်တစ်ပတ်ပြန်လာမယ်ဖျားချောင်းအလှငွေထည့်မယ်ဆယ်ဘို့တပုတ်ထည့်မယ်တချင်းစုံမယ် suit တောင်းမယ်ပုံမှန် ဒါပေမဲ့အဲ့ဒီအရာကဘုရားကြင်လိုချင်တဲ့ဟာနဲ့ပတ်ဆက်လာတည့်ရဲ့နှလုံးသားတည့်အပြစ်မှလုပ်နေတာတည့်နှလုံးသားနဲ့ထတ်တူအောင်ဝင်ဝင်ချဖြစ်နေတာဖြစ်ချင်မှဖြစ်မယ်ဖြစ်ချင်မှဖြစ်မယ်ဒါကပါလေပုံသွင်းခံရလို့ဒီပုံစံကွာလုပ်နေတာငငယ်ကတည်းကဖေဟာဘုရားကြင်စီမှာဆက်ကထားလို့နော်အချိန်အတက်ပြည့်တဲ့ခါမှာယင်းနှချင်းခံခိုင်းလို့တချို့ဆိုဘေဘီကရက်ယင်းနှချင်းခံတယ်လို့ရှိတယ်ဘေဘီကရက်ယင်းနှချင်းခံတယ်လို့ရှိမယ်တချို့ကတက်ပြည့်တော့အေးတက်ပြည့်ပြီးယင်းနှချင်းသွွားခန့်သွားခန့်ဟဲ့သွားခန့်ဟဲ့စုပြီးခံကြတယ် ကေတိချရလားမရလားမသိဘူးဖရားတခင်လည်းဘယ်လိုနေလားမနေလားမသိဘူးဆန်းနီတို့ဖရားသောတို့ပုံမှန်ရောက်နေတာပဲဖရားသောတို့ပုံမှန်တက်နေတာပဲတခြင်းတို့ပုံမှန်ဆူနေတာပဲဆူတော့ဆင်ပြေတောင်းနေတာပဲမအားတဲ့အချိန်လည်းမတောင်းဘူးပေါ့အားရင်တောင်းတာပေါ့ညာအိခါနီချမ်းသာဖတ်တယ်ဗောအရန်ပြန်မလဲမဖတ်ဘူးဗောအဖတ်ရမယ်လေအဲအဲ့လိုပုံစံနဲ့ဖြစ်နေတာဖရားတခင်လူချင်းတော့စအရမ်းမဟုတ်ဘူးအာမင်ဖရားတခင်လူချင်းနဲ့နှလုံးသားပါလေသူနဲ့အံဝင်ခွင်ကျဖြစ်တဲ့နှလုံးသား အာမင်သူနဲ့အောင်ဝင်ကိုရဖြစ်တဲ့တတ်တော်ဖျားခင်ဖြစ်စေချင်တာဖြစ်တယ်။ကျမတို့ရဲ့နှလုံးသားပြောင်းလဲစေချင်တဲ့ဖျားခင်ဖြစ်တယ်။နော်မနှစ်ကြတဲ့ဖျားခင်ကျမတို့ပြောနေတဲ့စံပယ်နော်ဒီနေ့ကျမတို့တစ်ခါပြန်ပြီးဖတ်ချင်တယ်ယောမခန်ဒီစနေအငဲတည့်တဲ့နေ့နော်ဖျားခင်ကျမတို့ပြောနေတဲ့စံပယ်ယောမစနေတည့်တဲ့နေ့ကိုကျမတို့တစ်ချက်ကလေးကြည့်ပေးပါ။ကျမ PowerPoint မှာရှိတယ်ကျမတို့အားလုံးတူတူပဲဖတ်ကြအောင် ညေကကိုယ်တို့အသက်ရှင်ချင်းလက္ခဏာတန်ရှင်ချင်းလက္ခဏာဖရာသခင်ညက်တဲ့တော်မူပဲတော့လက္ခဏာနဲ့ပြေဆောင်သောရစ်ကိုတင်တော့ဒီပူဇော်၍မိမိကိုခန္ဓာကိုဖရာသခင်ကစက်ကတ်ချင်းတီးဟူတော့တင်တော့ပြုတ်ရတော့ဝစ်ကိုပြုတ်မိကြောင်းဖရာသခင်ကယွနာတော်ကိုထောက်ထား၍တင်တော့ကိုငါတိုက်တွန်းနှုံးဆော်ပြီတင်တော့ဒီလောကီပုံတရားကိုမဆောင်ကြနဲ့ ကောင်းမြတ်တော်ရာနှစ်သက်ပွေတော်ရာစုံလင်တော်ရာဟူဟူတော်ဘုရားသခင်အလိုတော်ရှိတော်ရာသည်ဘေရာဖြစ်ဒီကိုတည်နိုင်မည်အကြောင်းစိတ်နှလုံးကိုအစ်ပြင်းစင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလောအာမင်ဘုရားသခင်လို့ချင်လားဒီပုံစံဖြစ်တယ်ဘုရားရှင်လို့ချင်လားဒီပုံစံဖြစ်တယ်အချိန်တန်းလို့ဆန်လေးရောက်ရင်ဘုရားသောတက်တာ နော်အချင်းတိုင်အလှငွေကောက်ခနဲ့ကလှငွေလေးထည့်လိုက်တာတချင်းဆိုရမဲ့အချိန်မှာမတက်လေးရပ်ပြီးတချင်းဆိုရမဟုတ်ဘူးဖယားကင်လှုပ်ချင်တာဒီပုံစံဖြစ်တယ်တင်းရဲ့နှလုံးသားအပြင်းနဲ့နော်နှလုံးသားအပြင်းနဲ့တင့်ထဲမဘာရှိရမလဲသက်ရှင်ခြင်းလက္ခဏာရှိရမယ်တန်ရှင်ခြင်းလက္ခဏာရှိရမယ်ဖယားကင်ညစ်တဲ့တော်မှုပွဲတော့လက္ခဏာနဲ့ပြည့်စုံတော့ရစ်ကိုသင်တို့ပူဆောမယ်အဲ့ဒီရစ်ကပါလဲမပြေးရတဲ့အရာလဲမပြေးရတဲ့အရာလားဒီမှာပြောထားတာပြေးရတဲ့ တင်တို့ဒီပုဒံမိမိကိုခန္ဓာကိုဖျားတင်ဆက်ကချင်းဒီဟိုတော့တင်တို့ပြပြရတော့ရေးဒီကိုခန္ဓာကိုဆက်ကခိုင်းတာအာမင်တခါတလေကျွန်တော်အိုးစိတ်ထဲမှာယုံကြည်နေတာပဲစိတ်ထဲမှာယုံကြည်နေပြီဒါပဲမဟုတ်တင်ယုံကြည်တော့မြင်ရပါစေအာမင်တင်ယုံကြည်တော့ဘေးကလူတွေမြင်ရပါစေတင်ယုံကြည်တော့တင်ရကိုခန္ဓာအပြပါစေစိတ်ကတော့ယုံကြည်တယ်ပြောတယ်နှုတ်ကယုံကြည်တယ်ပြောတယ်ကိုအသက်ရှင်နေတာဆန့်ကျင်မဖြစ်နေလေဆိုဘယ်လိုလုပ်ဘုံတော့ထင်ရှားမလဲဘယ်လိုလုပ်ပြီးဖြစ်မှာလဲ ဆိုဒီနေ့တက်တာမှာပါလဲကျမတို့ဒီຢာတွေအတွက်ဖယားကျင်လို့တော့ရှိရရာကျမတို့သိရတယ်ဖယားကျင်လို့တော့ရှိရရာပါလဲဒီမှာကျမမမြင်နေရတာဖြစ်တယ်ဆိုတော့အရောက်ကျမတည်အငဲအနှစ်မှာတည်တော့ဒီလောကီပုံရတာမဆောင်ကြနဲ့မဆောင်ကြနဲ့ဆိုပါပြောတာလေလောကီသားတွေတက်မရှင်နဲ့လို့ပြောတာအာမင်လောကီသားတွေတက်မရှင်နဲ့အဲ့ဒီအတွက်ကိုကျမတို့မရွေးရအောင်လားရွေးရတယ် ညစ်ထရရတယ်ကျမတို့တက်တာမှာနေတိုင်းရွေးချယ်နေရတာဖြစ်တယ်ဒီနေ့ဖះကြောင့်လာဖို့တင်ရွေးရတယ်ဟုတ်တယ်နော်ဖះကြောင့်လာမယ်လို့တင်ဆုံးဖြတ်ချက်ချပြီးတော့ရေအိမ်ကနေအရာထားတာနဲ့ရေမို့ချိုးဝစ်စားလိုက်ပြီးတင်ထွက်လာပြီးတော့တက်နတ်မမဒီကိုရောက်လာတာဟုတ်တယ်နော်ဖះကြောင့်လာရင်လည်းဖះကြောင့်မရောက်ရင်လည်းလမ်းပြောက်သွားတဲ့လူတွေရှိတယ်အများရှိခဲ့ဘူးတယ် EM ဆက်တက်တာမှာကျမပါစားလောက်လာအခုဒီနေ့၁၉ရက်နေ့ရှေ့ပြောက်ဖះဆောင်သွိုင်းနဲ့လမ်းပြောက်သွားတာမမှတ်မိတော့တာလား လမ်းတော့အနေရေးနေပဲဒီမန်ရှာရသွားတာလားမသိဖះเจ้าရောက်မလာဘူးဖုန်းမြန်ဆက်တော့နောက်တယ်အေးဆီယမကြီးထွက်တော့ထွက်လာတာပဲအဲ့ဒီတော့ကဒါပေမဲ့မရောက်လိုက်ဘူးတိလားလမ်းမှာတငယ်ချင်းတက်အောင်လေဖုန်းဆက်လိုက်တော့လေအเจ้าအမျိုးမျိုးပါနော်ကြိုဟိုကိစ္စဒီကိစ္စဟဲ့ဗမာပြည်ပြန်မဲ့လူကြုံနဲ့တွေ့လိုက်လို့ဟာအမိုင်းပါနော်ထွက်တော့ဖះเจ้าဒါပေမဲ့မရောက်လာဘူး so ရ <ste ans> ေ pues la la de. De ာက်လာဖို့တက်ကြမှာတကယ်ပဲရွေးချယ်ရတာဖြစ်တယ်အာမင်ရွေးချယ်ပြီးမှကျွန်တော်ရောက်လာတာဖြစ်တယ်တချို့တော့ဖျားចောင်းကြွားဖို့လာရင်းနဲ့ဘယ်အောင်ရောက်သွားလဲဆိုတော့ဟို e scope လိုပဲရောက်ပါလာနည်းနည်းဝေးွားတယ်ချော်ွားတယ်ဟာတချို့ဘယ်နီဆိုလာနေမထွက်နိုင်တော့တခါတည်းအဲ့ထဲကနေဟာထွက်လို့မရတော့ဘူးမှာခဏလေးဝင်ပြီးဒီကိုပြန်လာမလို့ပဲမရတော့ဘူးအထူးသဖြင့်တချို့နေလေပါလိမ့်ရာစီစဉ်ပြန်နီဆိုလာတော့ပြီးညနေပြန်လာမယ်ဆိုတဲ့လူကြီးလုံးဝမရောက်တော့တာအဲ့ဒါဟိုမှာတန်လိုက်တုံးရှိရတဲ့အထင်း qualetan ဖြစ်န Get so ေဟ well, ိုမှာတန်းလိုက်တော့ကတ်သွားတာပြန်ခွာလို့မရတော့ဘယ်လိုတန်းလိုက်ဒုံးလဲတော့မသိဘူးဆိုတော့ရွေးချယ်မှုရွေးချယ်မှုတွေဖြစ်သွားတယ်ဆိုတော့ဒီညမှာဖះရတဲ့လူတော်ရှိရပုံစံဒီပုံစံအဲဒါကြောင့်ကျမတို့မွေးကြတဲ့ခရစ်ယာန်ဖြစ်လာလို့မဟုတ်ဘူးရွေးချယ်ရတာဖြစ်တယ်အာမင်ဘေးမှလူပြောပါရွေးချယ်ပါလို့ရွေးချယ်ပါရွေးချယ်ပါတော့ရွေးချယ်ရတယ်မိတ်ဒီဆီရှင်မိတ်ဒီဆီရှင်ရွေးချယ်ရတာဖြစ်တယ် ย้วยเฉยอ่ะดิอะไรไม่กะบุเนาะย้วยเฉยได้คํามากินแล้วไม่กะบุเนี่ยเนาะพญาทခင်อ่ะจม้าတို့เปียวနေတယ်ຢ່າດີອຍຍອຍຊິໄດ້ດີນີ້ມາຈມ້າတို့ໄຕຕາມາຍາຕ້ອງມີແຕ່ຈ້ໍາໄປຕາໄປເລີຍໂຕຈມ້າជីຊິເຊິນດີເນາະຫີແບບຄັ້ງທີ່3ອັງເງິນ5ຫີແບບຄັ້ງທີ່3ເງິນ5ຈະເຊັດជីອ່າບໍ່ລູປິວຖ້າເລີຍຈ້ານສາກາ ယနေ့တွင်တင်တို့ဒီပြရိတ်တော်တောင်ကြားလဲရှိတယ်ဖြစ်၍စန့်ကျင်ဘက်ပြူရာကာလာနိုင်ရှိတကယ်တော့ခိုင်မာတော့စိန်လည်းလုံးမရှိကြနေဟုကျန်းစာလာဒီအရာမှာယနေ့တွင်တင်တို့ဒီပြရိတ်တော်တောင်ကြားတယ်ကြားတဲ့ချိန်မှာပါလဲစန့်ကျင်မပြူရာကာလာမှာရှိတယ်ခိုင်မာတော့စိန်လည်းလုံးမရှိကြနေတဲ့ခိုင်မာတော့စိန်လည်းလုံးဒီမရှိကြနေလို့ပြောဘာကြောင့်ပြောတယ်လို့ဆိုရှိနိုင်တဲ့အတွက်ကြောင့်ပြောနေခြင်းဖြစ်တယ်ဖယားတင်တောင်ကျွန်တော်မကြောက်ဘူးလား जा နေပြီဒီမှာထိုင်နေလို့အကုန်လုံးကြားလားကြားတယ်เนาะကြားတယ်เนาะဒီမှာထိုင်ပြီးရှိလားဒီလိုနေရဒီပိတ်ပြီးထိုင်နေတယ်လို့ရှိလားမရှိပါဘူးဘာသူမှနေရပိတ်မထားဘူးနာခံမှုတက်လာရဖြစ်တယ်ကြားပြီဆိုလို့ရှိရင်ခိုင်မာတဲ့စိတ်နဲ့လုံးမရှိကြနဲ့ဒီမှာပြောထားဆန့်ကျင်မပြုရကာလာဆိုအငြင်းတန်းဒီတိုးလဲရကြောင်းညှော်နေတာတိုးလဲရကြမ်းတဲ့မှာသူတို့အငြင်းတန်းကြားတယ်ဒါပေမဲ့မနာခံဘူးကြားတယ်မနာခံဘူးကြားတယ်မနာခံဘူးအဲ့ဒီခစ်လို့မှမလောက်ကြနဲ့ 第日去马路见阿伟，慢感到越吃就越吃，我每岁也打完片的，江南的路也打完片的，拍亚的更是刚表那位，这马路阿龙阿拿水路来片的，先送给了啊，克里木梅奶奶，米巴庙内的梅阿的梅拉罗都米，马猴开人到嘛，这马路阿龙阿拍的越搞差了拿水路来片的，阿门，对的，巴底罗打罗耶稣片的对的，那这马路越搞差了片的。 ဒီတန့်ရှင်းသောသူတွေကိုဘုရားခင်ထားနေတာဖြစ်တယ်တန့်ရှင်းသောသူဖြင့်ဘုရားခင်ထားတဲ့အခါမှာထားတဲ့နေရာမှာကျမောက်ငြိမ်ငြိမ်လေးနေနေပွားကျမောက်တွေရတာဝန်ဖြစ်တယ်ဘုရားကဒီဘက်မှောင်တဲ့နေရာနေအလင်းကိုပို့လိုက်ပြေရှုရဲ့အတွေးတော်ဖြင့်စေးကြောလိုက်ပြေလေဝါကတ်တိုင်ပြေတရထိုးပြီးဟိုဘက်ကနေဒီဘက်ကိုပို့လိုက်ပြေဒီဘက်မှာငြိမ်ငြိမ်ပွားကျမောက်တာဝန်ဖြစ်တယ်ကျမောက်ခြင်လောင်းဟိုဘက်ကိုရွေ့ချင်နေတာဆောင်းငန်းဆောင်းငန်းနဲ့ဖြစ်နေလောက်ရှင် နော်ဒီမှာထားရဲဆိုဒီမှာမနေဘဲနဲ့ဟိုဘက်ကိုဆောင်းလန်းဆောင်းကားနေတောင်းတတိဟိုဘက်ကိုရောက်သွားမှဖြစ်တယ်။ဘာလို့ဟိုဘက်ကလည်းဆွဲနေတာ ਉਹ ဟိုဘက်ကဆွဲနေတာဒီနေ့ကျမတို့ရွေးချယ်ပါအဲ့တော့ဖရားခင်ကျမတို့ဘာတကူပေးထားလဲတန်ရှင်သောဝိညာဉ်တော်တကူပေးထားပြီတာဖြစ်တယ်။တို့တန်ရှင်သောဝိညာဉ်တော်ခေါ်ပါ။သင်တို့တဥပဇေဆရာဖြစ်တယ်။နော်ဥပဇေဆရာဖြစ်တယ်။ကျမတို့မစတော့အရှင်ဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ဖျောက်ခေါ်ပါ။ဒုက္ခရောက်တယ်ခေါ်လိုက်ပါ။အိုးယေရှုဖျားရေမပါ အိုတန်ရှင်သောဝိညာဉ်တော်ဖျောက်ခဲ့ပါ။အိုဖျောက်ခင်ခဲ့ပါ။အမလီညီမတို့သုံးပါးတစုတော်ရှိတယ်။တစုတည်းတောင်မဟုတ်ဘူး။သုံးပါးတစု။ခေါ်ရှာရ í အများကြီးပဲ။တချို့ကယေရှုဆိုပြီးတော့ယေရှုဖျားတဲ့ပုံပြီးယဉ်နေတယ်။တချို့ကျတော့တန်ရှင်သောဝိညာဉ်တော်နဲ့ယဉ်နေတယ်။တချို့ကျတော့အဖခမီးတော်၊ဖခင်မီးတော်နဲ့ယဉ်နေတယ်။အတူတူပဲ။သူတို့သုံးပါးပေါင်းမှတစုဖြစ်တယ်။ခေါ်ပါ။ခေါ်ရင်ထူးတဲ့ဖျားဖြစ်တယ်။ညီမတို့တို့ရည်လာတဲ့ခါမှာ ကိုရွေးချယ်ရတာဖြစ်တယ်ဖယားသားဖြစ်တယ်ငါဖယားသမီးဖြစ်တယ်ဒါတွေငါလည်းမဆိုင်တော့ဘူးအာမင်ဒီလောကယာရင်ငါလည်းမဆိုင်တော့ဘူးမတန့်ရှင်းတဲ့ယာရင်ငါလည်းမဆိုင်တော့ဘူးငါကဖယားသားဖြစ်ပြီဒီနေ့ကျမတို့ရွေးချယ်ဖို့တော့ဖြစ်တယ်ဒီတရားကိုကြားပြီးတဲ့အခါမှာစိတ်နှလုံးໄຂမာခြင်းမရှိနိုင်နော်ပြောတော့ပြောနေတာပဲငါလုပ်ချင်တာငါဆက်လုပ်လိုက်မယ်မဟုတ်ဘူးနော်ကျမတို့ဒီမှာခလေးတယောက်ကျမဝေငှမှုတယ်လူငယ်လေးပါတူကခဏခဏကျမဝေငှလို့တူခဏခဏတူသိတယ်အယမ်းသိတယ် တိလုံးအကြီးလေနောက်ဆိုကျမအောင်ရှောင်းလေကြောက်လို့အရင်သူဝေငှထားတာများတဲ့ခါကြောက်တောင်ကြောက်လာတယ်သူမစွသူမပြောင်းလဲချင်ဘူးသူကဘာပြောလဲဆံမားတယ်ကျွန်တော်ပြောချင်သေးတယ်ကျွန်တော်ငယ်သေးတယ်ဆံမားတော့အရွယ်ရောက်မှာကျွန်တော်ပြောင်းလဲမယ်တဲ့ကျွန်တော်ခုပြောချင်သေးတယ်ယူချင်တာဗါလေသူရွေးချယ်မှုသူရွေးချယ်မှုသူအဲ့လိုရွေးလိုက်တာ 性、mm hmm. 不高，第二天培养的为着才为多少？性个不满么？需要多少？你妈逼培养多少？培养的为着才为了培养，将来不满么？要多少？他妈需要就马路表的为下的欲望，欲望，就那表前提的，就那爱的，就那可能表么？都要有一千么？第二天就马路讲啥表查查呗？ ပြာဒ <how> ိတ <Thompson> ်တော်တောင်ကြားဒီဖြစ်၍နော်ပြာဒိတ်တော်တောင်ယနေ့ကြားဒီဖြစ်၍စန့်ချင်မပြုတ်ရာကာလမှာရှိတယ်စိတ်နှလုံးခိုင်မာခြင်းရှိတယ်လို့မရှိကြနေစိတ်နှလုံးခိုင်မာခြင်းရှိနေအာမင်အဲ့အတွက်ကြောင့်ကျွန်တော်ဒီနေ့အသက်တောင်းဆက်ကပ်ရအောင်ဒီနေ့ကျွန်မတို့ကြားခဲ့တဲ့နှုတ်ပတ်တော်ကျွန်မတို့တက်တာမှာဆက်ကပ်ဖို့တည်ပြင်ဆင်ရအောင်နောက်တနဲ့ဖျားသိင်စီကျွန်မတို့ပြန်လာရအောင်နောက်တရောက်ဖို့ရန်အခွင့်ပေးတဲ့ဖျားသိင်ဖြစ်တယ် 对，有的姑娘嘛不表态嘞，说怎么了？必须的嘛，跑遍当板路行。他丫头跟你怎么了？必须的嘛，受不了。票嘛，钱的丫头嘛，表明低些的丫头跟别的，调皮丫头没说有少年的，怎么有少年的？今天闹啥来了吧？丫头跟谁变了哇？丫头跟少年了，别的。 တဲ့ချင်းကိုဖရိုင်စံဝါရှ်ရေခွဲရစာမြေစိုးပေးနေတဲ့ချိန်မှာပထမကျွန်မတို့ထိုင်ရင်းနေကြည်မယ်ဒုတိယပိုက်လောက်ရောက်တဲ့ခါမှာကျွန်မတို့အာလုံးမတက်ရ yet မဟုတ်လားမတက်ရ yet ပြီကျွန်မတို့စိုးပြီးတော့အသက်တာကိုကျွန်မတို့ပြန်လိုက်ပြီစက်ကမှာဖြစ် 的微妙只能勉强听你答，不必想去打扰、啊、他。爱真的浓得要化，温柔温柔的，让爱流连成沙。年迈的我，只能眼睁睁。 Ma, sebenarnya ku when me. Kesadaran ku when me. Say the lonely when me. Yang zor သွန်過過းမြေ၊ကုန်သွန်းချစ်တယ်၊ကော်ပါဒီတာကမ္ဘယ်ကျမတို့ဒီတချင်ကိုလိုက်ဆိုရင်းနဲ့ကိုယ့်ရဲ့နှလုံးသားနဲ့ကိုကိုွယ်ချင်းစက်ကချင်းဖြစ်ကျမတို့စက်ကရ လုံးရဲ့နှလုံးသားကျင်းမဲ့ကိုဆွမ်းရှိသည်ကပြညံဆွမ်းရှိသည်ကပြနဲ့ကိုယ်ကွယ်ဖို့ရန်ထိုက်တန်တော့ဖရားတင်ဖြစ်တယ်ထို့ဖရားတင်ဒီလည်းညီမတို့ထို့ကဲ့သို့ကိုယ်ကွယ်ဖို့ရန်ညီမတို့ဖိတ်ခေါ်ထားတာဖြစ်တယ်ညီမတို့ရွေးကောက်ထားတာဖြစ်တယ်မိ쇠ရရွေးချယ်ပါဖရားတင်ကိုယ်ကောက်ဖို့အတွက်ကိုယ့်ထယ်မှာရှိတဲ့အရာအားလုံးကိုကိုယ်တို့ရှင်ကိုယ်ကွယ်ဖို့အတွက်ညီမတို့ရွေးချယ်ရ อัจฉะนํลองทาเรบาเยกวะเมี่ยวชึนไดเมรันเจรีดาอาลอมะแตยะเมมามะแตยะบิโกกวยาซิยามชิดาโดมะฮอปาอัจฉะนํลองทาเรมาโกโรบงโดดาอย่าอาลอมงานช่องทานัมมาโถดา now jestem ja takież się do ma